နားဆင်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးမှာကတော့စာရေးဆရာမင်းမြတ်သူရရေးသားထားတဲ့နဝရတ်ကိုးသွဲဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုလေးရဲ့အပိုင်း1ပဲဖြစ်ပါတယ်ခင်ဗျာတဏိတ၌ညဝကျွန်းပေါ်ရရှိတန်ဃာသည်များကျက်စာရကွင်းကြီးတွင်တောင်လေနှင့်အတူမိုးကတဖွဲဖွဲကျလာ၏တောင်လေနှင့်မိုးကြောင့်ကွင်းရည်သည်လိုင်းသဘောများအသွင်သို့တဖြည်းဖြည်းကူးပြောင်းသွားကြသည်ထိုအချိန်တွင်တန်ဃာလေးအများစုမှာမိုးလွတ်ရတွင်နားခိုနေကြလေတယ်ထိုတို့နားခိုရင်တန်ဃာသည်များမှာစိတ်ငုံသူကငုံဗီဒီတောက်သူကတောက်ဖြစ်ဆင်းရဲကြက်သေးလာတော့ဘဝတွင်တခဏမြဘဝစည်းစိမ်ယူကြတယ်တန်ဃာသည်အများစုအနားယူနေစဉ်ဘဝအမောကိုအန်တူ၍လှုပ်ရှားသွားလာနေရသောတန်ဃာလေကလေးတစ်စင်းရှိတယ်ထိုတန်ဃာလေလေးမိုးဖွဲဖွဲကျနေတော့ကွင်းရည်တဲ့တွင်တရွေ့တွေ့ရနေတယ်တန်ဃာလေးကိုဥဆောင်လှော်သူမှာအသက်40ဝန်းကျင်တန်ဃာတဲ့သူဖြစ်ပြီးဆွေကျော်တဲ့အရွယ်လူငယ်သူမှာ၎င်းနှင့်အတူကုညီလှော်ခတ်ပေးနေလေတယ်ဆွေကျော်တဲ့လူရွယ်ကလေဦးတွင်လှော်ခတ်နေသောလူကြီးကိုကြည့်၍အဖေမိုးရနေတယ်တာတို့ဒီမှာခဏလောက်နားပါအောင်လားထိုတို့ပြောလိုက်ရာထိုအခါတန်ဃာတဲ့လူကြီးကလှည့်ကြည့်၍နားတော့ဖြစ်ဘူးကွမိုးရနေတာငါတို့အတွက်အခွင့်အရေးပဲဒီအချိန်လေးပဲကွင်းထဲကိုဟိုအင်စပက်တော်ကောင်မလာမှာဒီတင်ကျိုးသောကောင်မရှိတော့ငါတို့အလုပ်လုပ်ရမှာထို့တို့ပြောဆိုရင်ရှေ့မှနေရလှေကိုကျုံ၍လှော်ခတ်နေတယ်ဤသို့ဖြစ်လှေကလေးသည်ဘေးသာပင်သူကလေးများရှိရာသို့ရောက်ရှိသွားလေတယ်တန်ဃာတဲ့သည်ဘေးသာပင်သူကလေး၌လှေကိုရက်နာလိုက်ပြီးပိုက်ချရန်ပြုလုပ်ထားသောပိုက်လန်အတိုင်းလှေကိုဝင်ရောက်လာခဲ့လေတယ်သူ၏ပိုက်ကောင်ကြိုမှဖော့ကလေးမြုပ်ကြီးပေါ်ကြီးဖြစ်နေသည်ဖြင့်တန်ဃာတဲ့သည်စိတ်လှုပ်ရှားသွားပြီးတာဖြစ်သူဘက်သို့လှည့်၍ဖះတရားမလို့ပဲပိုက်ထဲမှာငါးတွေအများကြီးမိပါသေးဗျာအဖေတို့အတွက်ဒီနေ့ရတော့ရခဲ့အခွင့်ရေးကွတန်ဃာတဲ့သည်စိတ်လှုပ်ရှားစွာဖြင့်ပိုက်ကိုဖော်လိုက်လေတယ်ထို့နောက်ပိုက်ထဲမှထွက်ပေါ်လာသောငါးများကိုကြည့်၍အလွန်ပင်ဝမ်းသာသွားပြီးငကြင်းတွေကွနဲတဲ့ကောင်ကြီးတွေမဟုတ်ဘူးတာဖြစ်သူကဖခင်နဲ့သူပိုက်ကိုကူညီ၍ဖော်လိုက်ပြီးအာတက်တွေရောဖြင့်ဟုတ်တယ်ဖေမနေဘူးကျုပ်တို့ပင်မရကြိုနှက်ပြီပေါ့ဖခင်ဖြစ်သူတန်ဃာတဲ့ကလှေထဲသို့ငါးများထည့်ရင်ပတ်ဝန်းကျင်ကိုမျက်စိမပြတ်စောင့်ကြည့်နေတယ်ထို့နောက်တာဖြစ်သူကမြင်မြလုံးငတ်တာဟိုခွေးမသားအင်စပက်တော်ကောင်ရောက်လာရင်အဖေတို့ပိုက်တွေကိုအသိမ်းခံရပြီးအမှုဖြစ်လိမ့်မယ်တာဖြစ်သူကလည်းပိုက်ထဲမှငါးများကိုကောက်၍ပိုက်ကိုဖော်လိုက်ဖခင်တန်ဃာတဲ့သည်လှေဝမ်းထဲမှငါးများကိုကြည့်၍ငကြင်းတွေမနှဲပါလားကွာဒီလိုမှန်းသိရင်ပိုက်နှစ်ထည်လောက်ဖော်လိုက်ပါတယ်ကွာတော်ပြကြီးစီမှာငါးပြန်ရောင်းမယ်ဆိုရင်ပိုက်ငါလိုရတယ်ကွာတော်ပြကြီးသည်သူတို့ရွာရှိငွေကြေးအသင်းပြေလေသောငသိန်းသည်မကြီးဖြစ်တယ်တော်ပြကြီးစီကအဖေပိုက်ငါလိုရလဲအဖေရဲ့ငါးတွေကိုဈေးအများကြီးနှိမ်ပြီးဝယ်မှသေးကြတယ်တာဖြစ်သူကထိုတို့နောက်ပြောင်လေရာတာဖာနှစ်ယောက်စလုံးတဟာရေမောလိုက်ကြလေတော့တယ်ထို့နောက်တာဖာနှစ်ယောက်သည်လေထဲမှရေထဲမှပိုက်ကိုဖော်ပြီးတဖြည်းလေကိုလှော်ခတ်ပြီးထွက်ခတ်လေတယ်တန်ဃာတဲ့လူကြီးကအန်ဒီရဲ့ကင်းစွာဖြင့်ပိုက်ချနိုင်ပြီးစိတ်လက်ပေါ့ပါနေလေတယ်ယင်းနေ့ပိုက်အတွင်းဝယ်ဖမ်းမိတော့ငကြင်းကြီးများကိုငသိန်းတဲ့တော်ပြကြီးစီမှာတွင်ရမယ်ငွေပူငွေရှံလေးများရလာရင်လည်းတာဖြစ်သူအတွက်လုံကြီးတစ်ထည်နဲ့သူ၏မိမယောဂတဲ့အတွက်ဆေးလေးတစ်ဖုံလောက်ဖော်ရမယ်တန်ဃာတဲ့၏လှေကလေးသည်ရွာထိပ်ဦးတွင်ရှိသောတဲကလေးရှိသို့ထိုးဆိုင်လေတယ်တဲအိမ်ကလေးသို့ရောက်လျင်တန်ဃာတဲ့လူကြီးမယားဒေါ်တင်ကြီးသည်နွမ်းလာသောအမူအရာဖြင့်တဲဝါသို့ထလာပြီးတန်ဃာတဲ့သားအဖကိုကြည့်၍အမလီကျမကရှင်တို့ပြန်မရောက်သေးလို့စိုးရိမ်နေတာရှင်အင်စပက်တော်ရဲ့လှေကွင်းထဲကိုမလာပါသေးနဲ့လို့ဖျားမှာဆုတောင်းနေရတယ်တန်ဃာတဲ့ကလည်းတဲအိမ်ကလေးနဲ့ရေဆက်လက်ဖြည့်ဝင်ထိုင်ရင်တမနဲ့လုံးမိုးအိမ်နေတော့ကိုရွှေအင်စပက်တော်ကွင်းထဲကိုဆင်းမလာတော့ဘူးငါတို့လိုကြုံဝဲတန်ဃာတွေကတော့မိုးရတာကိုပဲကျေးဇူးတင်ရမလို့ဖြစ်နေပြီထိုအခါတန်ဃာတဲ့မယားဒေါ်တင်ကြီးကတာဖြစ်သူပဲလှည့်၍တည်တံတွင်ထိုးသားသောငကြင်းများကိုကမ်းပေး၍ဒေါ်ပြကြီးစီမှာတွားသွင်းလိုက်တာတော်ပြကြီးကိုပြောလိုက်အရင်ကအကျွေးတစ်ဝက်ကိုနှိမ်ပြီးကြံတဲ့တစ်ဝက်ကိုမနှိမ်ပါနဲ့အောင်လို့စံဝဲစရာရှိလို့ပါလို့တိတိကျကျပြောနော်တန်ဃာတဲ့ဤသားလဲမိခင်ဖြစ်သူမှအမှားစကားကြောင့်တပ်ပြင်ချလိုက်မိတော်ပြကြီးသည်ရုပ်ဆိုးသလောက်အပြောဆိုလဲကြမ်းတမ်း၏ပိုက်ဆံနဲ့ပတ်သက်လျင်မြည်သည့်မျက်နှာကိုမှမထောက်ပဲပြောဆိုတတ်တယ်ထို့ကြောင့်ပင်တော်ပြကြီးနှင့်ပတ်စံစကားပြောရန်ဆိုရင်၍မိတို့ပင်ဖြစ်စေမိခင်၏ခိုင်းစေချက်ကိုမလိုဆန်ဝတ်တစ်ဖြစ်ဒေါ်ပြကြီးထံသို့ရင်လေးစွာဖြင့်ထွက်ခဲ့လေတယ်။ဒေါ်ပြကြီးအိမ်သည်ရွာလယ်၌သူ့မိုးပြင်ကားပြီးခန်းခန်းနာနာရှိနေတယ်။အိမ်သို့ရောက်သောအခါပြောင်းမှုပဲဆက်လိပ်ကိုဖွာ၍
ခြေချိတ်တွေထိုင်နေတော့ဒေါ်ပြကြီးကိုတွေ့ရတယ်ဒေါ်ပြကြီးကတန်ငါတဲ့ဤသားကိုမြင်ရတော့ခါဟဲ့ဝေစာလက်ထက်မှာငကျင်းတွေနေပါလားလာနင်းဖေရင်မောင်စီမှာငါအကျွေးတွေများနေတာအတော်ပဲအကုန်နှိမ်လိုက်မယ်ထို့တို့ပြောလျာဝေစာဆိုတော့လူငယ်ကစိတ်လှုပ်ရှားသွားပြီးမိခင်ဖြစ်သူ၏စကားကိုသတိရကအကုန်လုံးတော့မနှိမ်ပါနဲ့ဦးဗျာတဝက်ပဲနှိမ်ပါကျုပ်တို့မှာစံဝယ်ဖို့ပတ်စံမရှိလို့ပါထို့တို့တောင်းပန်လိုက်တယ်လူငယ်၏စကားကြောင့်ဒေါ်ပြကြီးမျက်နှာရှုပ်မဲ့သွားပြီးဟဲ့နင်တို့ယူတဲ့ပတ်စံကတတိတိနဲ့တော်တော်များနေပြီဟဲ့မနှိမ်လို့မရဘူးဒီငါးတွေအကုန်နှိမ်ရင်တော့အကျွေးကမကြေသေးဘူးမကြေနဲ့ရင်နေဖေရင်မောင်ကိုလွှတ်လိုက်တကယ်တော့ကျွေးကြီးတုံးကတော့ယူပြီးငါးသွင်းကနေကြတော့လက်ခတ်ချင်တယ်ဒါကြောင့်နင်တို့နဲ့ငါတိတ်မဆက်ဆံချင်တယ်ဒေါ်ပြကြီးကထို့တို့အော်ကြီးဟစ်ကျပြောဆိုလေတယ်ဝေစာကလည်းငသိန်းတဲ့ပြီးအပြောဆိုရိုင်းဆိုင်လာတော့ဒေါ်ပြကြီးကိုကြည့်၍အန်ကိုကြိတ်လိုက်ပြီးတရားတဲ့သားချင်းတွေပဲဗျာဒီလောက်ရင့်တည်ကြမလို့ပါဘူးအကုန်လုံးနှိမ်လိုက်တယ်ရတယ်ကျုပ်တို့ဆက်မွယ်ပဲအငတ်ခံလိုက်မယ်ထို့သူပြောလိုက်ရဒေါ်ပြကြီးသည်မျက်စောင်းထိုးလိုက်ပြီးအမေရေမောက်သားအလာကြီးပါလားဟဲ့ကောင်လေတရားတဲ့သားချင်းမရင့်တည်ပဲရွှေပြေးတရားဟောနေငါထမင်းငတ်သေးတာကြာပြီဟဲ့နင်တို့တွေကရင့်တည်မှတော့ကကြာထို့သူချိန်မောင်းလိုက်လေတယ်ဝေစာကလည်းလောဘကြီးသည့်ငသိန်းတဲ့ဒေါ်ပြကြီးကိုခွန်းတုံမပြန်တော့ပဲအိမ်တို့သာပြန်လာခဲ့လေတယ်အိမ်တို့ရောက်တော့ခါမိခင်ဖြစ်သူကဒေါ်ပြကြီးအပြုမှုကိုကြားလိုက်ရင်ခေါင်းကိုတဆက်ဆက်ညှစ်၍မက်ပြကြီးကတော့ပတ်စံနဲ့ပတ်သက်လာရင်တရားတဲ့သားတွေဘာတွေနားလဲတာမဟုတ်ဘူးအတော်အချင်းရုပ်တဲ့မိမကြီးတော်လေးတာပေါ့အမေကသူ့အချင်းကိုတီးလို့ငမြင့်ချင်းလေးနဲ့ခြံထားခဲ့တယ်ထို့လို့ပြောရင်ယောက်ျားဖြစ်သူကိုရင်မောင်ဘက်သို့လှည့်၍ကဲတော်ပဲဥပကြီးစီသွားလိုက်ငမြင့်ချင်းလေးရောင်းရရင်တော့ဆန့်ဝိုးစီဘူးတော့နည်းနည်းတော့ရမယ်ထို့လို့ပြောလေရာကိုရင်မောင်ကလည်းတီးတန်တွင်ထိုးသားသောငမြင့်ချင်းများကိုကြည့်လိုက်ပြီးတောက်ခေါက်ကမက်ပြကြီးလှုပ်တာနဲ့ငါ့သားကိုပစိုးတစ်လေးဝယ်ပြီးဖို့လှုပ်တာပြတ်သွားပြီမင်းအတွက်ဆေးတပုံဖော်ဖို့တော့လောက်ပါမလားမသိဘူးထို့တို့မကြေမချမ်းရေရွတ်လေတယ်ထိုအခါဝေစာကခေါင်းကိုရမ်း၍ကျုပ်အတွက်လုံကြီးမလိုပါဘူးဖေရဲ့အမေအတွက်ဆေးတပုံလာရအောင်ကြိုးစားလိုက်ပါတန်ငါတဲ့ကိုရင်မောင်ကတားဖြစ်သူကိုစကားမတုံ့ပြန်တော့ပဲငမြင့်ချင်းများကိုသာယူ၍တဲရင်ဘော်ကဆင်းခဲ့လေတယ်မိခင်ဒေါ်တင်ကြီးကတန်ငါတဲ့၏နောက်ကျောကိုကြည့်၍စိတ်မချဟန်ဖြစ်ကိုကောင်းကြီးဆိုင်ဝင်မနေနဲ့အောင်နော်ရှင်တို့ကအပေါင်းအသင်းဆိုရင်စိတ်ချတာမဟုတ်ဘူးကိုရင်ပေါင်သည်ဒေါ်တင်ကြီးစကားကိုမကြားဟန်ပြုကထွက်ခွာသွားလေတယ်မယားဖြစ်သူသည်မိမိထက်အသက်10နှစ်ကျော်ကြီးသဖြင့်အရရဆရာလှုပ်ချင်သည်ဟုကိုရင်ပေါင်ထင်မြင်သည်သူတို့တန်ငါတဲ့အပေါင်းအသင်းများဆိုရင်ကိုတောင်းကြီးဆိုင်၌မိတောက်ရက်ကလေးတစ်ခွက်တစ်ဖလာတော့တောက်လိုက်ချင်သေးတယ်ကိုကောင်းကြီးကသူတို့လိုလက်မခတ်တတ်သောတန်ငါတဲ့များကိုအရက်အကျွေးရောင်းဖို့ဝင်မလေးချေနောက်ပြီးတော့ကိုကောင်းကြီးအားမိတော့အရက်အတွက်ပတ်စံတဲ့ပေးကြမလို့သူတို့ဖန်လို့ရတော့ငါးကလေးနည်းနည်းပါးပါးပေးလိုက်ရင်ပြီးထို့ကြောင့်ပင်ကိုကောင်းကြီးဆိုင်၌သူတို့လိုနင်းများတန်ငါတဲ့လေးများစုယုံနိုင်သည်မဟုတ်ပါလားမနေ့ကစီဝါရေးမကောင်းရေးဝင်းသာစပါးမလှောင်နိုင်တော့ကြောင့်သူတို့ဒီနှစ်အလွန်ဒုက္ခရောက်နေတယ်မနှစ်ကမိမိတို့ပိုင်သည့်ပိုက်ဆုပ်ကလေးနှစ်ထည်ကိုအင်စပတ်တော်ကတိုင်၍တပ်သိကံဖြစ်ရုံးတင်ခဲ့တယ်ထို့ကြောင့်ပိုက်ဆုံခံရသည်သာမကဒဏ်ငွေကိုပါအရိုက်ခံရသဖြင့်အကျွေးတွေတင်ခဲ့ရတယ်ယခုနှစ်လည်းသူတို့အတွက်လှုပ်ရှားစရာကွင်းကမရှိသူတို့မျက်စိရှိတွင်ရေဖိုးဖွေးရှိနေတော့ကွင်းပြင်ကျကြီးကိုမြင်တွေ့နေရတော့လဲငါးဖမ်းကွင်းကမရှိတန်ငါတဲ့ငါးဖမ်းကွင်းမရှိရင်မိသည့်လောက်ကိုလောက်ကင်စားသားရောက်မည်နီထို့သောတန်ငါတဲ့မိသားစုအတွက်စီးပွားရေးကျက်တယ်လာသည့်အချိန်မှာဒေါ်တင်ဤယောဂမှာပုံမူတဲလာလေတယ်တစ်ဖက်ရွာရှိဆေးဆရာရှိဦးလောဘမှာငွေအလုံးမတန်မတ်သူဖြစ်သည်ဖြင့်ပတ်စံအခြေမရပဲဆေးကိုဘယ်တော့မှမဖော်ချေဦးလောဘသည်ငွေသာရလို့ကတော့ငရဲမင်းကြီးကိုပင်ဆေးလိုက်ကောင်းမြည်သူဟုနာမည်ကြီးလေတယ်တန်ငါတဲ့ကိုရင်မောင်ကအမောဖောက်နေတော့ဇီနီးတဲ့ဖြစ်သူကိုကြည့်၍မိသူကိုအပြစ်တင်ရမှမသိကံကြမ္မာကိုသာအပြစ်ပုံချမိနေတယ်ယခုရက်ပိုင်းတွင်ကွင်းထဲတွင်ငါခိုးဖမ်းသူများပေါ်များသဖြင့်အင်စပတ်တော်လောင်းလှသည်နေ့စဉ်ကွင်းထဲတွင်လှည့်လည်သွားလာနေတယ်အင်စပတ်တော်၏လောင်းလေရှိလျက်နှင့်မြည်သည့်တန်ငါတဲ့သူရဲကောင်းကကွင်းထဲဆင်း၍ငါဖမ်းဝင်းမည်နီဝေစာကအမောဖောက်နေတော့မိခင်၏နှိတ်တုံမြင့်တုံရင်ဘက်ကြီးကိုကြည့်ပြီးအံကိုကြိတ်ကအဖေကျုပ်တို့ဒီလိုပဲအမေကိုကြည့်နေရမှာလားအမေတို့ကျုပ်တို့ဘာမှမလုပ်ဘူးလားကိုရင်မောင်ကတားဖြစ်သူမေကွန်းကြောင့်လက်တီကိုဆုပ်၍ဦးလာပါရဲ့ဆေးသဖုံတော့တောက်လိုက်ရရင်တော့မေတက်တာနိုင်ကောင်းပါရဲ့ကွင်းထဲဆင်းပြီးအရေးဆုံးပိုက်ချဖို့ပြင်တော့လဲခွေးမသားအင်စပက်တော်ကနေ့စဉ်ကွင်းထဲရောက်နေတယ်ကွင်းထဲမှာကြွေးကြွတန်တွေငါသာကြားတယ်မဟုတ်လားကြွေးကြွတန်သည်သူတို့ဘဝသူတန်ငါတဲ့များ၏အင်စပက်တော်လာကြောင်းအချက်ပေးတန်ဖြစ်တယ်
တန်ဃာသည်များအတွက်ကြွေးကျူတန်သည်အမင်္ဂလာတံပင်ဖြစ်တယ်ကြွေးကျူတန်ကြားသည့်နှင့်ကွင်းထဲတွင်ချသောပိုက်ကိုအမြန်ဖော်၍ရွာသို့အမြန်ဆုံးရောက်အောင်သာလှော်ခတ်ပြေးရတယ်ဝေစာကဖခင်၏စကားကြောင့်ရင်ထဲတွင်ပုံမူခံပြင်းလာပြီးလျှင်နေပါဦးဖေရဲ့အင်စပက်တော်ဆိုတဲ့လူကြီးကိုကျုပ်တို့ကဘာဖြစ်လို့ဒီလောက်ကြောက်နေရတာလဲထိုအခါဖခင်ဖြစ်သူကိုရင်မောင်ကမျက်နှာကိုရှုပ်မ၍အင်စပက်တော်ကိုအဖေတို့ပိုက်သမားတွေကိုယ်သမားတွေတောင်မကဘူးအင်းတကြီးတွေတောင်ကြောက်ရတယ်သူ့ကိုနယ်ချက်အစိုးရကတန်ဃာတွေကိုအနိုင်ကျင့်လို့ရအောင်အခွင့်အာဏာတွေအပြည့်ပေးထားတာကိုကွာအင်စပက်တော်ကိုငွေထိုးနိုင်တဲ့ကောင်ကတော့ဒီကောင်ကြီးကွင်းစင်းမဲ့နေ့ကိုကြိုသိပြီးပိုက်မချပဲရှောင်နေနိုင်တယ်ငွေမထိုးနိုင်တဲ့အဖေတို့လိုတန်ဃာတဲ့ကြုံပွဲတွေကိုတော့တောကလက်ပါစေအကူကြီးတွေနဲ့တိတ်တိတ်လေးကွင်းစင်းပြီးဖမ်းတော့တာပဲအင်စပက်တော်ဖမ်းမိရင်ပိုက်ကိုသိမ်းပြီးလူကိုဖမ်းတယ်ရုံရောက်တော့တန်ငွေမဆောင်နိုင်ရင်ထောင်တန်းချတာပဲဖခင်ပြောတဲ့ကကြောင့်ဝေစာကအံကိုကြိတ်၍သူတို့ကဒီလိုလုပ်တော့ကျုပ်တို့လိုတန်ဃာတွေဘာမှများငါးရှာရမှာလဲငါးဖမ်းတဲ့ကွင်းတွေကိုအင်းနဲ့နမိတ်တတ်မှတ်ပြီးအစိုးရက6လပိုက်တယ်ကြံ6လကိုတော့ပတ်စံအများကြီးပေးပြီးလေးလံဆွဲနိုင်တဲ့အင်းတကြီးတွေကပိုင်ပြန်တယ်အင်းတကြီးတွေကလည်းတန်ဃာတဲ့ကျုံဝဲတွေကိုမညှတာဘူးအင်းကိုသူတို့ပိုင်တဲ့အချိန်မှာလောဘတော်ကပ်ပြီးလူမိုက်အာကိုနဲ့တန်ဃာတွေကိုနှိပ်စက်ပြန်တယ်ဒီတော့ကျုပ်တို့တန်ဃာတွေမွဲပြီးရင်မွဲပေါ့ဗျာတာဖြစ်သူ၏စကားကြောင့်ထိုအခါဖခင်ဖြစ်သူကမျက်မှောင်ကျုပ်၍နေချက်ဆိုရရဲ့မတရားဖိနှိပ်ထားတဲ့ဥပဒေကြောင့်အဖေတို့ဆင်းရဲတွင်နဲ့နေကြတာကွာအဖေတို့တိုင်းပြည်လွတ်လပ်ရေးရရင်တန်ဃာတွေကြီးပွားလိမ့်မယ်ပြောတယ်တာဖြစ်သူကအမောဖောက်နေတော့မိခင်ကိုလှမ်းကြည့်၍စိုးရိမ်တော့ကကြီးလာပြီလေလွတ်လပ်ရေးရပြီးတန်ဃာတွေကြီးပွားတာကနောက်လောလောဆယ်သေးတဖုံလာမှမဖော်နိုင်ရင်အမေဒုက္ခရောက်လိမ့်မယ်ဝေစာ၏စကားကြောင့်ကိုရင်မောင်ကလည်းဇနီးဖြစ်သူအနီးတို့တိုးကပ်ပြီးမချိတင်ခဲ့ဟန်ပြီးကြည့်ကမတင်လားနေသာရက်လာဟင်ကျုပ်ဆေးစရာကြီးဦးလောဘစီဆေးတဖုံလောက်ဖော်ပေးမယ်ခဏဆောက်အောင်တော့ထိုအခါဒေါ်တင်ကြီးကအမောဖောက်နေရမှာယောက်ျားဖြစ်သူမျက်နှာကိုမယုံကြည်နိုင်ဟန်ဖြစ်ကြည့်၍ဘဲကပတ်စံနဲ့ဖော်ရမှလဲကိုရင်မောင်ရဲ့ကျုပ်ယောဂကဦးလောဘရဲ့ဆေးတဖုံလောက်တောက်ရရင်တတ်တာမှာတော့အမှန်ပဲထိုကဲ့သို့နွမ်းရှိသောလီတံဖြစ်ပြောလေတယ်ကိုရင်မောင်ကလည်းမယား၏စကားကြောင့်ရင်ထဲတွင်နာကျင်သွားပြီးပတ်စံရအောင်ရှာပြီးဆေးဖော်ရမှာပေါ့မတင်လာရဲ့ဒီနေ့ဟိုအင်စပက်တော်လာမယ်မထင်ဘူးအရင်နေ့တွေတုန်းကဒီကောင်ကြီးနေ့စဉ်အင်းထဲကိုလာနေတာပဲဒီနေ့မလာတော့ပါဘူးကျုပ်တို့အဆင်ပြေမှာပါဝေစာကလည်းဝင်ရောက်ရေးဟုတ်တယ်မေသားတို့စောစောလေးပိုက်သွားချလိုက်မယ်ညနေဆိုရင်ပိုက်သွားဖို့ပြီးငါတို့အများကြီးရမှာပဲတာဖြစ်သူစကားကြောင့်အမောဖောက်နေတော့ဒေါ်တင်ရီကမူပိုက်ချရင်အသက်တရောမရှိလာပဲလေတံရရက်ဖြစ်ပိုက်သွားချဖို့ကအန်ဒီရဲ့များလွန်ပါတယ်တော့ကြအင်စပက်တော်ရဲ့လောင်းလေးနဲ့ထိတ်တိုက်တွေ့ရင်ပိုက်သိမ့်ပြီးဒုက္ခတွေရောက်နေပါအောင်မယ်သူမ၏စကားကြောင့်ကိုရင်မောင်နှင့်ဝေစာသည်တယောက်မျက်နှာတယောက်ကြည့်လိုက်ကြ၏တာဘာနှစ်ယောက်စလုံးအင်းထဲတို့ဆင်းနေအန်ဒီရဲ့များမိကိုလည်းသိသို့တော့မောဖောက်ပြီးအသက်ကိုခဲရခဲသေးရှူနေသူတူကိုသူတို့မြည်သည့်တက်သည့်ဖြစ်ကြည့်နေရမည်နေသူတို့နှစ်ယောက်တည်းလှုပ်เสียကတက်လန်းတာရှိတယ်ထိုလမ်းမှာအရဲဆုံးပြီးအင်းထဲတို့ဆင်းရတာဖြစ်တယ်အင်းထဲ၌ပိုက်ချပြီးဒေါ်တင်ကြီးအတွက်ဆေးတဖုံဖော်နိုင်မည်ဖြစ်တယ်တာဖာနှစ်ယောက်ကပိုက်ဆုပ်လေးကိုပိုက်၍တဲရင်ဘော်ကဆင်းခဲ့ကြလေတယ်ထို့နောက်လှေစုပ်ကလေးကိုတရွရွလှော်ခတ်ပြီးကွင်းထဲသို့ဆင်းခဲ့လေတယ်သူတို့လှေကိုလှော်ခတ်ခဲ့တော့လဲမျက်စိကအင်းပတ်ဝန်းကျင်ကိုမပြတ်တမ်းကြည့်ရှုနေကြတယ်သူတို့တွေဟိုအင်စပက်တော်၏လှေကိုသာမကဘဝတူရင်လက်တောက်ချလို့တော့တစ္ဆပေါတန်ဃာတယ်များကိုလည်းကြောက်နေရသေးတယ်ယင်းနေ့နဲ့တွင်လည်းကံကောင်းထောက်မစွာဖြင့်မိုးဖွဲဖွဲရသွန်းနေတယ်ကိုရင်မောင်ကလှေကိုလှော်ခတ်နေရင်ကောင်းကင်ကိုမော့ကြည့်၍ကောင်းကင်ကိုကြည့်ရတာတနေ့ကိုမိုးမပြတ်ပဲရွာမပုံပဲဒါဆိုရင်တော့ကံကြမ္မာကငါတို့ဘက်မှာရှိနေပြီကွခွေးမသာဟိုအင်စပက်တော်မိုးအေးမှကွေးနေပါသေးကွထို့နောက်တွင်မူကိုရင်မောင်တို့သည်တိုက်ပင်များရှိရတွင်လှေကိုရက်လေတယ်ပြီးနောက်တိုက်ပင်အချို့ကိုခောက်တွင်ရှင်းလင်း၍ပိုက်ချရန်ပိုက်လန်တစ်ခုကိုပြုလုပ်လေတယ်ထို့သို့ပတ်လိုင်းပြုလုပ်ပြီးနောက်တာဖနှစ်ယောက်သည်ပိုက်ဆုပ်ကလေးကိုချလေတယ်ပိုက်ဆုပ်ကလေး၌ဖော့များတက်ထားသောကြောင့်ပိုက်တစ်ခုလုံးရေအောက်သို့နှင်းမြုပ်သွားခြင်းမရှိပေပိုက်၏အောက်ပိုင်း၌သာရေသို့နှင်းမြုပ်၍အပေါ်ပိုင်းမှာရေပေါ်တွင်ပေါ်နေတယ်ထို့သို့သောအနေထားဖြင့်ပိုက်ချထားသောကြောင့်ရေထဲရှိငါးများကပိုက်တွင်သို့ဝင်ရောက်တိုးဝင်တည်တော့တယ်တာဖနှစ်ယောက်ကလည်းပိုက်ချပြီးတော့အခါလှေစုပ်ကလေးကိုအမြန်လှော်ခတ်၍ရွာသို့ပြန်လာခဲ့တည်တော့တယ်သူတို့သားဖိုင်တဲသို့အိမ်လေးတို့ရောက်ရင်ဒေါ်တင်ကြီးမှာဖြာစုပ်ကလေးပေါ်၌မှင်း၍နေလေတယ်သူမ၏ဝေဒနာတတ်တာရော့ပါလားဟိတတ်တာရော့ပါတာ
သူမ၏ဝေဒနာမှာတတ်တာရော့ပါသေးဟန်မရှိချေသူတို့တာဖာနှစ်ယောက်ကအန္တရာယ်ကင်းရာပိုက်ချထားပြီးပြီဖြစ်ကြောင်းညနေခင်းပိုက်သွားဖို့ပြီးဆေးထုံဖော်နိုင်ပြီဖြစ်ကြောင်းအာသက်တရောပြောပြလေတယ်ဒေါ်တင်ရီကမူအမောဖောက်နေတော့ကြောင့်လင်းနှစ်သားကိုစကားပင်ပြောင်ပြောနိုင်ပဲအသက်ကိုသာအမောတကောရှုနေရရှာလေတယ်တာဖာနှစ်ယောက်ကဆန်အိုးထဲရှိဖင်ကတ်နေတော့ဆန်တထုပ်ကိုခတ်၍ဒေါ်တင်ရီအတွက်ဆန်ပြုတ်ပြုတ်ရန်ပြင်နေတယ်ဆံပြုတ်ထဲသို့မြည်သည့်အစာပလာပမခတ်နိုင်ပဲစားအနှဲငယ်ကိုသာခတ်နိုင်ဆံပြုတ်ပြက်ရင်တာဖာနှစ်ယောက်စလုံးပိုက်ထဲတွင်စားလောင်လာတယ်။သူတို့နှစ်ယောက်စလုံးမနှက်စာမစားရသေးကြ။ဒေါ်တင်ကြီးတွဲတစ်ခွက်တည်းသာရှိသောဆံပြုတ်ကိုကျွေးရန်ပြင်တော့ခါအငွေ့တစ်ထောင်ထောင်ထနေတော့ဆံပြုတ်ပကံကိုကြည့်ရင်ဒေါ်တင်ကြီးကရှင်တို့တာဖာနှစ်ယောက်လည်းမစားရသေးဘူးမဟုတ်လား။ထိုကဲ့သို့မရှိတင်ကဲအမူအရာဖြစ်မေးလေတယ်။ဆံအိုးထဲတွင်ဆံမရှိကြောင်းကိုဒေါ်တင်ကြီးကအသိဆုံးပင်ဖြစ်သည်။ကိုရင်မောင်ကခေါင်းခေါင်ရန်၍ကျုပ်တို့အတွက်ရေးမကြည့်ပါဘူးမတင်သားရဲ့ပိုက်ချသွားရင်ရွာလေကအကျော်ဆိုင်မှာအကျွေးဝင်စားခဲ့သေးတယ်ထိုကဲ့သို့ဇနီးဖြစ်သူစိတ်ချမ်းသာရအောင်မှုသာပြောလိုက်လေတယ်ဝေစာကလည်းဖခင်၏စကားကိုဝင်ရောက်ထောက်ခံလေပြီသူတို့တာဖာနှစ်ယောက်စလုံးလိန်ညာနေကြောင်းဒေါ်တင်ကြီးကသိနေတယ်ဒေါ်တင်ကြီးကဆံပြုတ်ကိုဆက်၍မတော့ရတော့ပဲရက်တန်းလိုက်တယ်ခဏကြာလျင်တာဖာနှစ်ယောက်သည်ညနေမဆောင်မီပိုက်ဖို့ရန်ထွက်ခဲ့ကြလေတယ်ပိုက်ဖို့ပြီး9ရောက်လို့ရမှသူတို့တာဖာနှစ်ယောက်အတွက်မနက်စာနဲ့ညစာကိုပေါင်း၍စားရပြီတော့မယ်တန်ငါတဲ့တာဖာသည်လှေစုပ်ကလေးကိုရင်တထိတ်တင်းလှော်ပြီးကွင်းတဲတို့ထွက်ခဲ့ကြလေတယ်တန်ငါတဲ့များကမနက်ပိုင်းပိုက်ချပြီးညနေပိုင်းပိုက်ဖို့တတ်သဖြင့်အင်စပတ်တော်လူယုံမှသည်ထိုအချိန်ကိုစောက်၍ဖမ်းဆီးတတ်တယ်ဤရက်ပိုင်းတွင်ဒီအင်စပတ်တော်သည်ကွင်းတဲတို့ဆင်းတက်သဖြင့်ဘဝသူတန်ငါတဲ့များပိုက်မချဝင်ပဲရှိကြတယ်တန်ငါတဲ့တာဖာကတိုက်ပင်များရှိရဘက်သို့ရောက်တော့အခါပိုက်လိုင်းတန်ဝင်ရောက်ခဲ့လေတယ်ထိုအခါသူတို့ချတာသောပိုက်မှဖောက်ကလေးများကိုကြည့်၍တာဖာနှစ်ယောက်သောဝမ်းသာသွားကြတယ်ပိုက်တွင်တက်ဆင်လာသောဖောက်ကလေးများကရေထဲသို့မြုပ်ချီပေါ်ကြီးဖြစ်နေ၍ငါးများမိနေပြီဖြစ်ကြောင်းရိတ်စာမိကြလေတယ်ကိုရင်မောင်ကပိုက်နီတို့တိုးကပ်သွားပြီးဖရာတရားမလို့ငကြင်းတွေများများရပါသည်ဗျာဝေစာကလည်းဖခင်ဖြစ်သူကိုကူညီရေးပိုက်ကိုဖော်ရန်ကြိုးစားနေလေတယ်ဝေစာကပိုက်တဲ့ရှိငါးများကိုစိတ်လှုပ်ရှားဟန်ပြီးကြည့်၍တပ်ပြင်ချလိုက်ပြီငပြေမတွေဖေး၍ငကြင်းတွေမပါဘူးငကြင်းတွေငရက်တွေပါရင်တိတ်ကောင်းမယ်ထို့သူပြောလျာကိုရင်မောင်ကပိုက်ထဲကငါးများကိုကြည့်၍ခေါင်းညှိလိုက်ပြီငါတို့ကွင်ကငါအတိုးနေတယ်ကွာဘာပဲဖြစ်ဖြစ်မင်းမိတို့တော့စေးတဖုံလောက်တော့ဖော်နိုင်ပါတယ်ကွာထို့သူပြောရင်ငပြေမများကိုပိုက်ထဲမှာဖြုတ်လေတယ်ဝေစာကလည်းဖခင်နေသူငပြေမများကိုဖြုတ်လေတယ်ကိုရင်မောင်ကဝေစာဘက်သို့လှည့်၍စူးတောင်တွေကိုသတိထားတော့တာငပြေမတွေကစူးတောင်နဲ့လည်းတွတ်တတ်တယ်ဗဟက်နဲ့လည်းညှိရင်လည်းသွေးတန်တရရဖြစ်တတ်တယ်ထိုကဲ့သို့တာဖြစ်သူကိုသတိပေးလေတယ်ဝေစာကဖခင်စကားကြောင့်ငပြေမများကိုသတိထား၍ပိုက်ထံမှာဖြုတ်နေလေတယ်ထိုခိုက်မှာပဲ၎င်းတို့နောက်မှာငါးသခိုးတွေမပြေးနဲ့ဟုသောအတန်ကိုကြားရသဖြင့်သူတို့တာဖာနှစ်ယောက်သလုံးအထိတ်တလန့်ဖြင့်အနောက်သို့လှည့်ကြည့်လေတယ်ထိုကထိုအင်စပက်တော်၏လောင်းလှေကိုတွေ့ရသဖြင့်တာဖာနှစ်ယောက်သလုံးအထိတ်တလန့်ဖြင့်အင်စပက်တော်လာပြီထို့သို့အော်ဟစ်လိုက်ပြီးဝေစာကဖခင်လက်ထက်မှပိုက်ကိုယူ၍ပြေးကြမယ်ဖေထို့သို့ဆိုကလှော်တက်ကိုကောက်က၍လှော်ခတ်ရန်ကြိုးစား၏ကိုရင်မောင်မှထိတ်လန့်လွန်တော့ကြောင့်အင်စပက်တော်၏လောင်းလှေကိုပါဇက်အဟောင်းသားတင်သာကြည့်နေလေတယ်ဝေစာကကြောင်အားဖြစ်နေတော့ကိုရင်မောင်ကိုကြည့်၍အားမလို့အားမရဟန်ဖြင့်အဖေဘာလုပ်နေတာလဲလှော်တက်ကိုယူပြီးလှော်လေထို့သို့အော်ဟစ်လေတယ်အင်စပက်တော်ကလောင်းလှေပေါ်မှနေ၍တနက်နေ့ချိန်ပြီးဟဲ့ကောင်လေမပြေးနဲ့တော့ကပြစ်လိုက်ဝေစာကအင်စပက်တော်၏စကားကိုမကြားဟန်ဖြင့်လှော်ခတ်ရန်ကြိုးစား၏ကိုရင်မောင်ကမူအတွေ့အကြုံများသူဖြစ်သည်ဖြင့်ထွက်ပြေးရန်မကြိုးစားတော့ချေအင်စပက်တော်၏တောင်းရောက်လှော်လောင်းလှေကလွတ်အောင်ပြေးလွှားရင်ကမဖြစ်နိုင်ချေထို့ပြင်အင်စပက်တော်၏လက်မှတနက်ကိုလည်းကြောက်ရသည်အစိုးရပိုင်းအိမ်ထဲတွင်ငါခိုးဖမ်းသူများကိုတနက်နှင့်ပြစ်ခတ်ဖမ်းဆီးရန်အခွင့်အာဏာသည်အင်စပက်တော်၌အပြည့်အဝရှိတယ်ဝေစာကဖခင်အမူအရာကိုကြည့်၍သူတို့ပြေးမလို့နိုင်တော့ကြောင်းရိတ်စာမိသွားကြတယ်ထို့ကြောင့်အန်ကိုကြိတ်၍မရှိတင်ခဲ့အမူအရာဖြင့်အမေအတွက်စေးတဖုံတော့သွားပါပြီဗျာဒါဖြစ်သူ၏ရေရွတ်တန်ကြရမှာကိုရင်မောင်ကလည်းထိတ်လန့်နေသည့်ကြောင့်မှရေနှင့်ကြေကွဲသွားလေတော့တယ်ဝေစာကမိခင်အတွက်စေးမဖို့နိုင်တော့ဖြင့်အလွန်စိတ်ထိခိုက်သွားပြီးအင်စပက်တော်လောင်းလေးပေါ်မှလူများကိုဒေါသတကြီးပြီးကြည့်၍ခမရတို့လောက်ရတဗျာဒီကွင်းမှာငါဖမ်းခွင့်မရရင်ကျုပ်တို့စင်ရသားတန်ငါတဲ့တွေဘယ်မှာသွားပြီးငါဖမ်းရမှာလဲကျုပ်တို့တန်ငါတဲ့တွေငါမဖမ်းရရင်ငှက်တေကြရုံပဲရှိတော့တာပေါ့အခုလေကျုပ်တို့ငှက်လွန်လို့ငါခိုးဖမ်းတာမဟုတ်ပါဘူးကျုပ်အမေတို့စေးဖို့ဘူးပတ်စံလွန်လို့ငါထွက်ဖမ်းတာခမရတို့မတရားဘူးဟောတင်ရေပြင်ကြီးကိုတစ်နှစ်မှာ6လလောက်အစိုးရကပိုင်တယ်ကြံတဲ့6လကိုပတ်စံတက်နိုင်တဲ့အင်းသက်ကြီးတွေကပိုင်ဆိုင်တယ်
ကျုပ်တို့နေများတွေကဘယ်အချိန်မှသွားလို့စားရမှာလဲထိုကဲ့သို့အော်ဟစ်ပြောဆိုလိုက်တယ်ထိုအခါဟိုအင်စပက်တော်ဆိုတဲ့ကောင်ကရင်းနှီးကြေခွဲဟန်ပြေပြောဆိုနေတော့ဝိစာကိုကြည့်၍အံ့ဩသွားပြီးဒီကောင်လေးကအလာကြီးပါလားမင်းတို့တန်ဃာတွေကိုတစ်နှစ်မှ6လလှုပ်ရှားခွင့်ပေးထားတာပဲအဲ့ဒီအချိန်မှာလှုပ်ရှားကြပါလားဘာဖြစ်လို့အစိုးရပိုင်တဲ့အချိန်မှာအင်းလေးကိုငါးဝင်ဖမ်းတယ်လဲဥပဒေကိုဖောက်ဖျက်လို့မရဘူးထိုကဲ့သို့ပြောလေအင်စပက်တော်၏စကားကြောင့်ဝိစာကတဟားဟားရေမော်၍ဟာဟာဥပဒေဟုတ်လားဒီဥပဒေကဘလောက်များတရားမျှတမှုရှိလို့လဲကျုပ်တို့လိုဆင်းရဲသားတန်ဃာတွေကိုဒုက္ခရောက်တဲ့ထက်ရောက်အောင်သာနေချက်အစိုးရကထုတ်ပြန်ထားတဲ့ဥပဒေကိုကျုပ်တို့မလိုက်လာနိုင်ဘူးဝေစာ၏စကားကြောင့်အင်စပက်တော်နှင့်နောက်လိုက်များသည်ရှူးရှူးရှဲရှဲဖြစ်သွားကြ၏အင်စပက်တော်ကဝေစာကိုတနက်ဖြစ်ချက်၍ဟိုက်ကောင်လေမင်းရပါကောင်လေမျက်နှာဖြူသခင်ကြီးတွေကိုစန့်ကျင်တဲ့စကားပြောတာတပုံထားကျင်လို့လားထိုကဲ့သို့အော်ဟစ်ပြေးမောလိုက်ရာကိုရင်မောင်ကတာဖြစ်သူပဲ၍ဘတ်သို့လှည့်၍လက်ကပြလိုက်သည်သို့သောဝေစာမှာမိခင်တဲ့ရတဲ့ပွေပြီးစိတ်တဲ့ပောက်ကွယ်နေသည်ဖြစ်ဒီမှာကျုပ်တို့ကဘာမှမကြောက်တော့ဘူးတေမထုနေမထုတွေပြနေချက်အစိုးရရဲ့မတရားဖိနှိပ်ချုပ်ချယ်မှုကြောင့်ကျုပ်တို့ဆင်းရဲနေရတာထိုကဲ့သို့ထပ်မံအော်ဟစ်ပြောဆိုလိုက်သည်ဝေစာ၏စကားကြောင့်အင်စပက်တော်သည်မခံကြီးမခံသာဖြစ်သွားပြီးတန်ဃာတဲ့ပါဇက်ကနဲ့စကားထွက်နေတယ်ဒီကောင်ပြောလေကဲလေပါလားအင်းထဲမှာငါခုဖမ်းတဲ့အမှုသာမကဘူးအစိုးရကိုစန့်ကျင်မှုနဲ့ထောင်ထဲရောက်သွားမယ်ဟဲ့ကောင်လေဒီကောင်တွေရဲ့ပိုက်တွေရောငါးတွေပါအကုန်သိအင်စပက်တော်၏အမိန့်တန်ကြားတာနဲ့ထိုအခါအင်စပက်တော်၏နောက်လိုက်များသည်တန်ဃာတဲ့အသားဖား၏ပိုက်ကိုသာမကငါးများကိုပါတိမ့်နေတယ်တန်ဃာတဲ့အသားဖားကအင်စပက်တော်၏အပြုမှုကိုမိထွက်လို့မတက်ဖြစ်နေတော့မျက်လုံးနှံဖြစ်တာစူးစိုက်ကြည့်နေကြလေတယ်သူတို့သားဖား၏မျှော်လင့်ချက်အိမ်မက်လေးပြက်ပြက်ရလေပြီဝေစာကအမောဖောက်နေတော့မိခင်အတွက်သေးတပုံဖော်မိအရေးကိုတွေး၍ရင်နစ်ကြေကွဲနေမိသည်ကျမ်းမာရေးမကောင်းချသောမိခင်ကြီးအတွက်သူတို့သားဖားမိတို့များလောက်ကင်မပေးနိုင်တော့ချေအင်စပက်တော်နှင့်နောက်လိုက်များကတန်ဃာတဲ့သားဖားကိုရွာစီတို့ဥတီခေါ်သွား၏ကိုရင်မောင်ကပိုက်သိန်း၅သိန်းပြီးတရားစွဲခံရမည့်အရေးကိုတွေး၍ထိတ်လန့်တုန်လှုပ်နေမိတယ်သူတို့သားဖားများအတွက်လောလောဆယ်တကြီးအာမခံချက်လိုတယ်ထိုရေးကိုတွေး၍ကိုရင်မောင်သည်ရင်ထိတ်သွားရပြန်သည်အဘေရောက်ဆိုတော့တကြီးသူတို့ရွာကတကြီးဥတော်တော်သည်ရွာထဲရှိဆင်းရဲသားနေများများအပေါ်မတော်တရားလွတ်လွန်သဖြင့်မိမိနှင့်မကြာခဏအတိုက်ခံဖြစ်ပူတယ်တကြီးဥတော်တော်ကတကြီးလို့သူဥတော်တော်ကကိုရင်မောင်အားရွာသားများကိုမြောက်ပင့်ပေးသူယူဆထားလေတယ်ယခုမိမိတို့သားဖကိုအာမခံမပေးလျင်အခက်တွေ့ပြီတော့မယ်ရွာသို့ရောက်တော့အခါအင်စပက်တော်ကတန်ဃာတဲ့သားဖတကြီးအိမ်သို့ခေါ်ဆောင်သွားလေတယ်တကြီးအိမ်သို့ရောက်လျင်သူတို့နှစ်ယောက်ဟာဒိဋ္ဌာများတိတိကျကျရေးမှတ်ပြီးနောက်အင်စပက်တော်ကမင်းတို့ကိုရုံးတင်ပြီးတရားစွဲဖို့တရားဆိုင်မဲ့နေ့မှာထွက်မပြေးပါဘူးဆိုတဲ့အာမခံချက်ကိုတကြီးမင်းစီမှာတောင်းပါတကြီးကအာမခံရင်တော့မင်းတို့ကိုမဖမ်းမဲ့ထားခဲ့မယ်ထိုကဲ့သို့ပြောလိုက်ရာကိုရင်မောင်ကတကြီးမျက်နှာကိုမဝင့်မရဲကြည့်လိုက်မိတယ်သူတို့သားဖားနှစ်ယောက်စလုံးကတ်ထဲတွင်အချုပ်ခံရမိအရေးထက်ဒေါ်တင်ကြီးကျမ်းမာရေးကိုစိုးရိမ်နေမိတယ်တကြီးကကိုရင်မောင်တို့သားဖားကိုမကြေမချမ်းကြည့်၍မျက်နှာရှုပ်မဲ့သွားပြီဒီကောင်တွေနဲ့ကျုပ်ဘာမှအာမခံမပေးနိုင်ဘူးရေမောင်ဟာတန်ငါတယ်တာဖြစ်တယ်အတော်ကောင်းပါတယ်ကောင်ကျုပ်ကလည်းအမြဲတမ်းဂလန်ကဆန်လှုပ်တဲ့ကောင်သူကိုယ်တိုင်လည်းဂလန်ကဆန်လှုပ်ရတယ်မကဘူးရွာသားတွေကိုလည်းမြောက်ပင့်သေးတယ်တခါတော့ကသူမြောက်ပင့်ပြီလို့ရွာသားတော်တော်များများအင်းဒီလေပေါ်မှာကျုပ်ကိုမကြေမချမ်းဖြစ်ခဲ့ကြတယ်ထိုကဲ့သို့ပြောလေထိုစဉ်ကအင်းဒီလေဝန်းတင်တကြီးမျက်နှာလိုက်ပြီးရွာသားများ၏မြေယာပိုင်ဆိုင်မှုကိုလက်မှတ်ရေးထိုးခဲ့သည်ဖြင့်တရားလုံးစုစုငြိမ်ငြိမ်ဖြစ်ခဲ့ဘူးတယ်ကိုရင်မောင်ကမိမိဘက်ကအမှန်ဖြစ်နေ၍တကြီးကိုဘယ်တော့မှဥမညှို့ဆုံးဖြတ်ထားတော့လဲမရဖြစ်သူဒေါ်တင်ကြီးကျမ်းမာရေးကရှိသေးသည်ဖြင့်ဒီတစ်ခါတော့ကျုပ်ကိုအာမခံပေးပါတကြီးရဲ့ဒီအမှုမှာကျုပ်တို့တာဖားနှစ်ယောက်ဆိုတော့ပါဝင်နေလို့မရဘူးကျုပ်တို့မရှိရင်အိမ်မှာကျုပ်မိမတယောက်တည်းဒုက္ခရောက်မှာမို့လို့ပါအခုလေဒီနေ့မတင်လာအမောဖောက်နေလို့ဆေးတဖုံဖော်ခြင်းလွန်းလို့တာအရေးဆုံးပြီးကိုင်းနဲ့ဆင်းကြရတာပါထိုကဲ့သို့တောင်းပန်လေတယ်သို့တော့တကြီးကကိုရင်မောင်ကိုအခဲမကြည့်ဟန်ဖြင့်ခေါင်းကိုခါရမ်း၍အာမခံမပေးနိုင်ဘူးကွမင်းဟာငါ့ကိုအမြဲဆန့်ကျင်နေတဲ့ကောင်ဒီလိုလူမျိုးကိုငါအာမခံပေးလို့တရားခွင့်ကိုမင်းတို့ရောက်မလာရင်ဒုက္ခရောက်မယ်ဝေစာကမူစိတ်တဲ့ညံ့ဖျင်းသောတကြီးကိုတောင်းပန်လိုသိမရှိတော့လဲအမောဖောက်နေပြီးမိခင်ကိုမြည်သူကြည့်မိနေဟုတွေးကစိုးရိမ်တော့ကဖြစ်နေလေတယ်ကိုရင်မောင်ကခြေသလုံးဖတ်မတတ်တောင်းပန်နေတော့လဲတကြီးမင်းကမူအာမခံချက်ပေးရန်ငင်းဆန်လို့သာနေလေတယ်ကိုရင်မောင်တို့ဖြစ်ကိုလာရောက်ကြည့်ရှုကြသောရွာသူရွာသားအများစုကတကြီးမင်းကိုမကျေနပ်ကြစေသို့တော့တယူတန်တစွတ်တို့ဆန်တော့တကြီးကိုမြည်သူမှ
ရှင်းနေမလိုက်ဝင်ကြကြီးအင်စပက်တော်ကတန်ငါတဲ့တာဖကိုကြည့်၍ခေါင်းတစ်ဆက်ဆက်ညှိလိုက်ပြီးမင်းတို့တာဖကိုတကြီးမင်းကတော့အာမခံချက်မပေးဘူးဆိုရင်တော့အတော်စိုးမိုက်ပုံရတယ်အာမခံပေးမဲ့သူမရှိရင်တော့မင်းတို့တာဖကိုမြို့ကကတ်ကိုဖမ်းချုပ်ရမှာပဲရုံတော်ကြမှာပဲတက်တွေနဲ့ဆွဲချက်တင်တဲ့နေရောက်မှဒဏ်ငွေဆောင်နိုင်ရင်အချုပ်ကလှုပ်ပေးမယ်ဒဏ်ငွေမဆောင်နိုင်ရင်တော့ထောင်ချရမှာပဲထိုကဲ့သို့ပြောလိုက်ရာကိုရင်မောင်သည်မရအတွက်စိုးရိမ်စိတ်ကြောင့်ကောင်းကိုက်ဆိုင်ကြသွားလေတယ်ဝေစာကမူအံကိုတင်းတင်းကျပ်၍တကြီးမျက်နှာကိုကြည့်ကဒီမတကြီးကျုပ်တို့သားဖလူစိုးသားပြားတွေလည်းမဟုတ်ဘူးရွာမှာမကောင်းတာလည်းဘာမှမလုပ်ဘူးဆိုတာတရားလုံးသိတယ်တကြီးကျုပ်တို့ကိုဘယ်လိုသဘောနဲ့အာမခံချက်ဘူးမပေးဘူးဆိုတာလည်းကျုပ်တို့သိတယ်တကြီးမိုးကောင်းတဲ့အချိန်မှာရွာထားအောင်ပေါ့လောကမှာတစ်ချိန်တော့မိုးမကောင်းနိုင်ဘူးထိုကဲ့သို့ပြောလိုက်တယ်ထိုအခါတကြီးကဝေစာကိုကြည့်ရတဟာဟာရေမောလိုက်သည်ဟာဟာဝေစာအကောင်ငယ်တလားအစိတ်ကလေးနဲ့ပါလားမူကောင်းတာမကောင်းတာတဲ့မင်းတို့တာဖာနေအောင်မြို့ကအချုပ်မှာဘယ်လိုဆင်းရဲဒုက္ခရမယ်ဆိုတာကြိုတင်စဉ်းစားကြဟိထိုကဲ့သို့လောင်ပြောင်တရော်လိုက်လေတယ်အင်စပက်တော်ကတန်ခါတဲ့တာဖာကျိုးတုပ်၍လှဲပေါ်သို့တင်ရန်ပြင်လေသည်ထိုခိုက်မှာပဲစိတ်ကောင်းရှိသောဘဝသူတန်ခါတဲ့ဦးုံတော်ကမလှတင်အတွက်နောက်ဆန်တင်းမနေနဲ့ကွာသူ့ကြမ်းမရေးအတွက်ငါတို့ဝိုင်းဝန်းပြီးကြည့်ရှုပေးပါမယ်စိတ်ကောင်းရှိသောရွာသူရွာသားတွေချို့ကလည်းကိုရင်မောင်ကိုလာရောက်၍အားပေးစကားပြောလေဝေစာကိုလည်းမြို့သူစိတ်ချလက်ချလိုက်သွားရန်ပြောဆိုကြလေတယ်ကိုရင်မောင်ကရွာသူရွာသားများဝိုင်းဝန်း၍မလှတင်ကိုဆော့ဆော့မိဆို၍အတော်တန်စိတ်အေးသွားရလေတယ်ထို့ကြောင့်တန်ခါတဲ့ကြီးဦးုံတော်ကိုသူ၏မယားနှင့်ပတ်သက်၍တို့မှကြားနေရရှာသည်ထို့နောက်တွင်မူအင်စပက်တော်ကတန်ခါတဲ့သားဖာမြို့ပေါ်ရှိအချုပ်ခံသို့တွင်ထားလိုက်သည်တန်ခါတဲ့သားဖာအချုပ်သို့ရောက်သောအခါ၌လည်းကိုလူနေခဲပြိတ်များ၏ထုံးစံတိုင်းစင်းရဲသားနင်းပြများကိုဖိနှိပ်ချုပ်ချယ်လေတယ်အချုပ်ခံတွင်ရှိဟိုမြောင်တီမြောင်လူမိုက်များကလည်းတန်ခါတဲ့သားဖာကိုမိုက်ကြီးခွဲကျင်နေကြတယ်ဝိစာကသူတို့သားဖာကိုအဖက်ဖက်ကဖိနှိပ်ခံနေရတော့အခါလူလောကကြီးကိုနာကြီးကျင်တယ်လို့ဖြစ်သွားတယ်စင်းရဲသားနင်းပြများ၏ဘဝသည်မြည်သည့်နေရာတွင်မှမျက်နှာသာမရပါလားကိုရင်မောင်ကဝေစာ၏ပခုံးကိုဖတ်၍စိတ်အားငယ်ဟန်ဖြင့်အဖေတို့သားဖာအတွက်အနည်းဆုံးဒဏ်ငွေ30ကျပ်လောက်တော့ဆောင်ရမှာပဲကွာဒဏ်ငွေမဆောင်နိုင်ရင်တော့အဖေတို့ထောင်ကျလိမ့်မယ်မိမေကလည်းယောဂတဲနေတော့အဖေတို့အတွက်ဒဏ်ငွေကိုသူဘလို့မှရှာဖွေနိုင်မှာမဟုတ်ဘူးခတ်တော့တာပဲကွာဝေစာကဒဏ်ငွေအကြောင်းကိုတွေးတောထားပြီးဖြစ်တဲ့ဖြင့်အဖေရဲ့ကျုပ်တို့နှစ်ယောက်ဟာယောက်ျားတွေပါတောင်ကြကြပြောက်ကြနေနိုင်ပါတယ်ထောင်ကျမှလည်းကျွန်တော်မပူပါဘူးကျုပ်ဆိုးရိတ်နေတာကနေမကောင်းဖြစ်နေတဲ့အမေအတွက်ပဲတခုတော့ဖြေတာပါတယ်ရွာသူရွာသားတွေကဝိုင်းဝန်းဆောက်ချောက်မယ်ဆိုရင်တော့အမေအတွက်အဆင်ပြေပါလိမ့်မယ်သို့တော့ကိုရင်မောင်မှုစိတ်မေးနိုင်ပဲစိတ်မချမ်းမြေ့စရာများကိုပဲတစ်ခုပြီးတစ်ခုဇက်တိုက်တွေးတောနေလေတယ်သူတို့နှစ်ယောက်ထောင်မကြပဲလွတ်မြောက်လာသည့်တိုင်ပိုက်ဆုပ်ကလေးကိုအသိမ်းခံလိုက်ရတဲ့ဖြင့်မိတို့ဆက်၍ငါးဖမ်းရမည်နီထို့ပြင်သူတို့နှစ်ယောက်အတွက်ဒဏ်ငွေကိုပေးဆောင်စရာငွေမရှိဒဏ်ငွေမဆောင်နိုင်ရင်ထောင်ထဲတွင်ဆင်းရဲဒုက္ခခံရပေဦးမည်ကိုရင်မောင်ကစိတ်ထိခိုက်စရာများကိုတွေးတောရင်းပုံမူ၍စိတ်အားငယ်လာတယ်ဝေစာကမူချစ်ရှင်ရာဖြစ်ဟုသဘောထားကမြည်သည့်အရာကိုမှတွေးတောခြင်းမရှိပေဤသို့ဖြင့်တန်ခါတဲ့သားဖသည်အချုပ်ထဲတွင်ဆင်းရဲပင်ပန်းစွာနေထိုင်ရပြီးနောက်တပတ်ပြည့်တော်နေ့တွင်ရုံးတင်တရားစွဲဆိုခြင်းကိုခံရတယ်ထိုအချိန်ထိ၎င်းတို့နှစ်ယောက်အတွက်ဒဏ်ငွေဆောင်စရာငွေကြေးမရှိသဖြင့်ထောင်ကျရန်သာရှိတော့တယ်သို့သောဒဏ်ငွေဆောင်ကနည်းတွင်ဥုံတော်ခေါင်းဆောင်သောရွာသူရွာသားများရောက်လာပြီး၎င်းတို့အတွက်ကြားတင်သောငွေကျပ်30ကိုပေးဆောင်လေတယ်သူတို့နှစ်ယောက်တည်းပေးဆောင်ရမည့်ဒဏ်ငွေကိုရွာသူရွာသားများစုပေါင်းပြီးပေးဆောင်ကြပုံရတယ်ကိုရင်မောင်ကဒဏ်ငွေဆောင်ပြီးအချုပ်မှလွတ်တဲ့နေ့ကျုပ်မိမနေကောင်းရက်လာဗျာကျုပ်တို့အတွက်သူစိုးရိမ်မှာပဲအလော်တကြီးမေးမြန်းလေတယ်ဝေစာကလည်းဖခင်ဤသူစိုးရိမ်ဟန်ဖြင့်မေးမြန်းနေတယ်သူတို့၏အမေကြောင့်ဥုံတော်ပါဝင်ရွာသူရွာသားများမျက်နှာပြတ်သွားကြတယ်ခဏကြာမှဥဟောတော်ကတပ်ပြင်ချ၍မင်းတို့မိသားစုတက်ငါစိတ်မကောင်းပါဘူးကွာတရားနဲ့တာဖြစ်ပြီးတော့မတ်တင်လာဟာမင်းတို့အဖမ်းခံရကြောင်းသိပြီးတဲ့နောက်ယောဂပူသေးလာပြီးဆုံးသွားရှာတယ်မတ်တင်လာကိုဒီနေ့ပဲရက်လေတယ်ဆိုကဲ့သို့ပြောလေတယ်ဥုံတော်၏စကားဆုံးသည်နှင့်ကိုရင်မောင်သည်ဖြစ်မှဖြစ်ရ၏မတ်တင်လာရဲ့ထိုကဲ့သို့မချိတင်ငယ်ရေရုပ်ကကြောက်ကြတတ်မဲ့ငိုကြွေးနေလေတယ်ဝေစာကမူမီးယိုကြီးများထောင်လာအောင်အံကိုကြိတ်ခါမိခင်အတွက်ရတက်မိသားရလေသည်တာဖာနှစ်ယောက်သလုံးရွာသားများကဝိုင်းဝန်းဖေးမှ၍ရွာသို့ပြန်ခေါ်လာကြတယ်၎င်းတို့မိသားစု၏အဖြစ်ဆိုကိုတကြီးကလွယ်၍တရွာလုံးကတနာကရုဏာတတ်ကြတယ်တရွာလုံးကိုခေါင်းမို့ဖြတ်လေးရှိသောငသိန်းတဲ့တော်ပြားကြီးပင်စိတ်ကောင်းဝင်
နင်တို့သားဖလှုပ်စားเสียပိုက်မရှိရင်ငါစီကပိုက်တစ်ထည်ယူပြီးလှုပ်စားကြပိုက်ဖူကိုတဖြည်းဖြည်းငါ့ကိုပြန်ဆက်ထိုကဲ့သို့ဆိုကပိုက်ဆုပ်တဲ့ထည်ကိုပေးလေတယ်သူတို့သားဖနှစ်ယောက်စလုံးပိုက်တစ်ထည်ရရှိတော့လဲဝမ်းမြောက်ဝမ်းသာခြင်းမရှိလာခြင်းကိုရင်မောင်ကမတ်တင်လာအသေးဆုံးသည့်ချိန်မှစ၍အလုတ်ကိုမမေရရလောက်ကန်ခြင်းမရှိတော့ခြင်းဘဝတူတန်ဃာသည်များကစိတ်ပြေလက်ပြောက်အင်းထဲသို့ခေါ်ဆောင်သွားတော့လဲတန်ဃာသည်များနှင့်ဝိုင်းဝန်းကူညီခြင်းမရှိပေကိုရင်မောင်ကတကူတည်းငူငူငန်ကြီးထိုင်နေပြီးအစားအသောက်ကိုလည်းအချိန်မမှန်စားတော့ခြင်းမရှိခြင်းကိုကောင်းကြီးဆိုင်သည်ရွာသူရွာသားများအတွက်အားထားစရာဖြစ်တယ်ကိုကောင်းကြီးကအကျွေးမှန်မှန်ပြန်ဆက်သူများကိုအရက်အကျွေးရောက်ရင်လက်နေခြင်းမရှိအရက်ဖို့ပေးစရာပိုက်ဆံမရှိရင်လည်းငါပေးလို့လည်းလက်ခံသူဖြစ်တယ်ကိုကောင်းကြီးကတန်ဃာသည်များ၏ဘဝကိုနားလဲသူဖြစ်၍ပိုက်သမားကွန်သမားတန်ဃာသည်အနိစ္စလေးများသာမကအင်းတကြီးအင်းသားငယ်များပင်ကိုကောင်းကြီးဆိုင်၌ဝင်ရောက်စားတော့လို့ရှိကြတယ်ကိုရင်မောင်ကကိုကောင်းကြီးဆိုင်၌အချိန်အားတိုင်းမိတော့ရက်ကိုတောက်ပြီးကြာလာသောအခါကိုကောင်းကြီးဆိုင်တွင်အကျွေးများတစ်ထပ်များလာပြီးကိုကောင်းကြီးကိုယ်တိုင်ပင်ကိုရင်မောင်ကိုမယောင်းလို့တော့ပေကိုကောင်းကြီးကကိုရင်မောင်ဟာအရက်မယောင်းတော့ကြောင်းပြောလေရာကိုရင်မောင်ကအရက်မူးနေသူပြီးအမှားနဲ့အမှန်ကိုဝေဖန်ပိုင်းခြားနိုင်ခြင်းမရှိပဲဟဲလူခမရကျုပ်ကိုပိုက်တစ်ထဲတောင်မရှိတဲ့တန်ဃာတယ်ဆိုပြီးနှိမ်ကျင်တယ်လားရင်မောင်းတဲ့အရက်သမားချင်းလုံးဝနှိမ်လို့မရဘူးထိုကဲ့သို့ဆိုကဒေါသတကြီးအော်ဟစ်ကြိမ်မောင်းနေတယ်ထို့သောကိုရင်မောင်သည်ပုံမူ၍တောင်းကျမ်းလာပြီးကိုကောင်းကြီးအရက်ပလင်းများကိုရိုက်ခွဲလေတော့တယ်ကိုကောင်းကြီးကအမှုသမားများပေါ်သဘောမနှောအလွန်ကောင်းသူဖြစ်တော်လဲအရက်ပလင်းကိုရိုက်ခွဲသောကြောင့်ဒေါသထွက်ကကိုရင်မောင်၏ခေါင်းကိုပြင်းကလေးချောင်းဖြင့်ပြန်လဲတုတ်ပြန်လေတော့တယ်ဝိစာကကိုရင်မောင်ရန်ဖြစ်ကြောင်းကြားသောအခါတရှိတစ်ချောင်းကိုကန်ဆွဲ၍အပြေးလိုက်လာတယ်အရက်ဆိုင်တို့ရောက်ရင်အကြောင်းစုံကိုသိရပြီးနောက်သူ၏တရှိကိုမြေကြီးထဲသို့စိုက်ချလိုက်ပြီးအဖေရဲ့ဘာဖြစ်လို့အရက်ဆိုင်မှာရန်ကားရတာလဲဗျာကျုပ်တို့တားဖာရွာထဲမှာနာမည်ပြက်လည်းမရှိပါဘူးဖေရဲ့စိတ်ကိုထိမ့်ပါဗျထိုကဲ့သို့ဖြောင်းဖြလေတယ်ထိုအခါကိုရင်မောင်ကခေါင်းကိုခါရမ်း၍အဖေစိတ်ကိုထိမ့်လို့မရဘူးတားရဲ့မင်းအမေတို့အဖေတာဝန်မကြေခဲ့ဘူးဒီအကြောင်းတွေကိုအဖေအမြဲတမ်းတတိယနေတယ်အရက်တောက်နေရင်ဒုက္ခဆင်းရဲတွေကိုအဖေခဏမေ့ထားလို့ရတယ်မင်းအမေကအဖေတို့ပေါ်မှာတိတ်ကောင်းခဲ့တယ်သူနဲ့ပေါင်းသင်းနေတဲ့ကာလတစ်လျှောက်လုံးအဖေပေါ်မှာညုံညင်တဲ့စကားမပြောခဲ့ဘူးဒါပေမဲ့သူ့အတွက်နောက်ဆုံးဆေးလေးတစ်ဖို့တော့အဖေတို့မဖော်ပေးနိုင်ခဲ့ဘူးတေဆုံးတဲ့အချိန်မှာတော့အနီးနားမှာအဖေတို့မရှိနိုင်ခဲ့ဘူးသူတိတ်အားငယ်ရှာမှာပဲထိုကဲ့သို့ကြေကွဲဟန်ပြေပြောဆိုလေတယ်ဝိစာကဖခင်၏စကားကြောင့်ရင်ထဲတွင်နာကျင်သွားတော်လဲအဖေရဲ့အမေတို့ကျုပ်တို့အဆန်းကုန်ကြိုးစားခဲ့တာလေဗျာအင်စပတော်ကောင်ကြီးရဲ့အဖမ်းကိုမခံရရင်ကျုပ်တို့အမေတို့ဆေးတပုံဖော်နိုင်မှာပါဗျဝေဆိုင်စကားကြောင့်ကိုရင်မောင်ကအံကိုကြက်၍ဘာပဲဖြစ်ဖြစ်သူဟာနောက်ဆုံးဆေးလေးတောင်တောက်မသွားရရှာဘူးသူဟာအဖေတို့ကိုနောက်ဆုံးအချိန်ထိစောင့်နေမှသိကြတယ်ဒါတွေကိုတွေးမိရင်အဖေစိတ်မကောင်းဘူးဝေစာကလက်သီးကိုဆုပ်၍ဒါတွေအားလုံးဟာကျုပ်တို့ဆင်းရဲလို့ဖြစ်တာဗျသူများတွေလိုချမ်းသာပြီးကျုပ်တို့ဘာဖြစ်လို့ဆင်းရဲတာလဲကျုပ်တို့ရွာကတကြီးဆိုရင်အင်းတကြီးလည်းဟုတ်တယ်နောက်ပြီးငပိတုံတယ်ဥပကြီးဆိုရင်လည်းအတော်ငွေကြေးချောင်းလေလို့မိမတောင်းရတော့ယူထားသေးတယ်နောက်ဆုံးငသိန်းတဲ့ဒေါ်ပြားတော်ငွေကြေးရေးပြည့်လေလို့ရွှေတွေတထောင်စီလောက်ထိဝတ်ထားသေးတယ်ရွာထဲကကုံစုံဆိုင်တရုတ်ကြီးဟုတ်စိန်ဆိုရင်လည်းသူ့မိုးပြင်ကအိမ်သုံးလုံးတော့ပိုင်တယ်ကျုပ်တို့မြို့ပေါ်ကိုရောက်တော့ကပြန်ပတ်စံရှိတဲ့လူတွေအများကြီးတွေ့ခဲ့ရတယ်သူတို့ဘဝကိုကျုပ်တိတ်အားကြတယ်ဖေကျုပ်တို့ဘာကြောင့်ဆင်းရဲမွဲတေနေရတာလဲဒီလူကြီးတွေကရောဘာဖြစ်လို့ချမ်းသာနေရတာလဲအဲ့ဒါကိုအဖေသိလာရင်ထိုအခါတန်ဃာတဲ့ကိုရင်မောင်ကအဖေတို့ဘာဖြစ်လို့ဆင်းရဲနေရတာလဲဟုတ်လားတားရဲ့မိကောင်ကတိတ်ထူးကြတာပဲအဖေတက်မှာဒီအကြောင်းကိုတခါမှမစဉ်းစားမိဘူးထိုကဲ့သို့ပြောရင်မျက်မှောင်ကျုပ်၍စဉ်းစားနေလေတယ်အတန်ကြာတော့အခါမှပဲအဖေရဲ့အဖေမင်းဖိုးကလည်းတန်ဃာပဲလုပ်ခဲ့တယ်မင်းဖိုးရဲ့အဖေလည်းတန်ဃာပဲလုပ်ခဲ့တယ်အဖေတို့ကတန်ဃာတဲ့မျိုးရိုးပဲဒါကြောင့်ဆင်းရဲကြတယ်ထင်တယ်ကိုရင်မောင်ကြီးစကားကြောင့်ဝေစာကစဉ်းစားဟန်ပြု၍တန်ဃာတဲ့လှုပ်တဲ့သူတွေအားလုံးဆင်းရဲကြတယ်လို့ဆိုတာလားဖေဒါတော့မဖြစ်နိုင်ဘူးထင်တယ်ကျုပ်တို့သိတဲ့ဒီအင်းတကြီးတွေငပိကုံတဲ့ကြီးတွေဟာအရင်ကတန်ဃာတဲ့အလုပ်ခဲ့ကြတာပဲငသိန်းတဲ့ဒေါ်ပြားကြီးရဲ့ပထမဆုံးလင်ကြီးကတန်ဃာတဲ့ပဲဆိုကျုပ်တို့တကြီးလည်းတန်ဃာတဲ့မျိုးရိုးပဲမဟုတ်လားနောက်ပြီးတော့မြို့ပေါ်ကငချောက်ကုံတဲ့ဦးကြီးမောင်လည်းအရင်ကတန်ဃာအလုပ်ကိုလုပ်ခဲ့တယ်ဆိုတ
တန်ခါတဲ့တွေမချမ်းသာဘူးဆိုတာတော့မဖြစ်နိုင်ဘူးတဲ့တူတယ်ဝေစာရေးစကားကြောင့်ကိုရင်မောင်သည်မျက်မှောင်ကိုကြုတ်၍စဉ်းစားနေမိပြန်တယ်အတန်ကြာအောင်စဉ်းစားပြီးနောက်အဖေကိုသူ့သားဟန်ဖြင့်အဖေတခုတော့စဉ်းစားမိတယ်အဖေတို့ဟာတန်ခါတဲ့အလုံးနဲ့အသက်မွေးဝမ်းကြောင်းတယ်ဆိုတော့တတဝါတွေရဲ့အသက်ကိုအမြဲတမ်းတတ်နေရတယ်အဲ့ဒါကြောင့်အမြဲတမ်းအာကုသိုလ်အလုပ်ကိုလုပ်နေရတယ်အဖေတို့မျိုးရိုးဟာအာကုသိုလ်အလုပ်ကိုလုပ်တဲ့ပြင်အလှဒါနပြုလုပ်တာလည်းအလွန်နည်းပါတယ်ဒါကြောင့်ဆင်းရဲတာနဲ့တူတယ်ကိုရင်မောင်၏စကားကြောင့်ဝေစာကတွေ့ဝေသွားပြီးသူတို့မိသားစုအကြောင်းများကိုတွေးတောနေပြီးမိမိလူမှန်တိတက်စားအရွယ်ကပင်ဖခင်ဖြစ်သူအလှအတန်းပြုလုပ်မှုအလွန်နည်းကြောင်းတွေးခဲ့ရဘူးသည်တွေ့ရလုံးစုပေါင်းလှူဒန်းသောကထိန်ပွဲတော်များ၌ပင်ဖခင်ဖြစ်သူ၏အလှဒါနမပါဝင်ကြောင်းတွေ့ရသည်ဖခင်ကမူဆင်းရဲနွမ်းပါလွန်၍ငွေကြေးမလှူဒန်းနိုင်တော့လဲလှုပ်အားကုသိုလ်ပဝင်သည်ဟုအကြောင်းပြလေတယ်ဝေစာကဖခင်၏တကားကိုသေချာစွာစဉ်းစားဆင်ခြင်၍အလှဒါနပြုပေးတဲ့သူတွေကချမ်းသာတယ်ဆိုရင်ကျုပ်တို့လည်းအလှဒါနလုပ်ကြရအောင်ဖေဒါမှကျုပ်တို့သူများအောက်မကြရမှာပေါ့ထိုအခါကိုရင်မောင်ကတပ်ပြင်ကိုချ၍အလှဒါနလုပ်ရအောင်အဖေတို့မှဘယ်တော့မှငွေပူမှုရှင်ရှိလို့လေတာရဲ့အဖေကရွာအလှပွဲတွေမှာပတ်စံမလှူနိုင်လို့လောက်အားပဲလှူခဲ့ရတာပေါ့ကွယ်ဖခင်စကားကြောင့်ဝေစာကစိတ်ပြက်လက်ပြက်ကောင်းခါရန်ကအဖေရဲ့ကျုပ်တို့ဖြစ်ကလည်းမရှိလို့မလှလို့မရှိဆိုလို့ဖြစ်နေပြီကျုပ်တို့ဒီလိုပဲဆင်းရဲတဲ့နက်နေတော့မှလားအဖေပြောသလိုဆိုအလှဒါနမလုပ်တဲ့လူတွေအားလုံးဆင်းရဲမယ်အလှလုပ်တဲ့လူတွေချမ်းသာမယ်ဒီတော့ဘာဖြစ်ဖြစ်ကျုပ်တို့ဆင်းဆင်းရဲရဲရှာသမျှကိုအလှဒါနပြုရအောင်တင်းနည်းနည်းစီလောက်စုဆောင်ပဲနောက်ပြီးတော့အလှဒါနပြုရင်ချမ်းသာမှုဖြစ်မဖြစ်ရွာဦးကျောင်းကကပ္ပိယကြီးစီမှာတိတိကျကျစုံစမ်းရမယ်ဒါဖြစ်သူကြီးစကားကိုကိုရင်မောင်ကစိတ်ဝင်စားဟန်မရှိပဲအလုတ်ချုပ်ခံပြီးဘာဖြစ်လို့ဖုံးကျောင်းမှာတော်မိနေရောက်မှလဲတားရဲ့ဖုံးကျောင်းကကပ္ပိယကြီးကနေရာတကာမှာဆရာကြီးတိတ်လုတ်တယ်ဝေစာကမူတပ်ပြင်ချ၍ဒီမေးခွန်းကိုကျုပ်တို့မေးသိမ့်တယ်လေကျုပ်တို့ဆင်းရဲရလို့သူတစ်ပါးရဲ့အစော်ကားခံရတယ်အနိုင်ကျင့်တာကိုခံရတယ်ဖုံးကျောင်းကဥပဒေတချို့တော့ကျုပ်တို့ကိုမိစ္ဆာဒိဋ္ဌိတွေဆိုပြီးဆွဆွဲပြောဆိုကြတယ်ကျုပ်ချမ်းသာခြင်းပဲဖေမဆင်းရဲခြင်းတော့ဘူးဆင်းရဲရမှာကိုကျုပ်တိတ်ကြောက်နေပြီကျုပ်တို့ဒီလိုပဲဆက်ပြီးဆင်းရဲဒုက္ခရောက်နေရအောင်မဆိုရင်ကျုပ်တို့မွေတယ်နောက်မျိုးဆက်တွေလည်းဆင်းရဲကြအောင်ပါပဲဒီလိုနဲ့ဆင်းရဲတဲ့မျိုးဆက်ကြီးတစ်ဆက်ပြီးတစ်ဆက်ရှည်နေအောင်ပါပဲဗျကိုရင်မောင်ကဝေစာ၏စကားကြောင့်တာဖြစ်သူကိုမယုံကြည်နိုင်ဟန်ဖြစ်ကြည့်၍ငါသာမင်းဘာဖြစ်လို့စိတ်ဓာတ်တွေဒီလောက်ထိပြောင်းလဲသွားရတာလဲကိုစိတ်ကိုထိမ့်မှသားရဲ့ဟောဒီတရွာလုံးကလူတွေကိုရှောက်မကြည့်သူတို့အားလုံးဆင်းရဲခြင်းတဲ့လူတရားမှမရှိဘူးအယူကလွယ်လို့အားလုံးချမ်းသာနေကြပဲဒါပေမဲ့ချမ်းသာခြင်းတိုင်းချမ်းသာကြတို့လားအဖေတင်ဆင်းရဲတဲ့ချမ်းသာတယ်ဆိုတာလူလုံးလို့မရဘူးကွဝီစာကဖခင်စကားကြောင့်စိတ်သက်ကြဆင်းသွားပြီးချမ်းသာအောင်လုပ်လို့မရဘူးဟုတ်လားဖေဒါဆိုရင်ကျုပ်တို့ကတသက်လုံးဆင်းရဲနေကြရမှာလားဒီလိုဘဝမျိုးနဲ့ဆက်ပြီးနေရတာတဲ့ဆိုင်ရင်သေရတာမှပိုကောင်းလိမ့်မယ်ဖေကျုပ်တို့တိတ်ချမ်းသာခြင်းနေပြီချမ်းသာမှကျုပ်တို့ကိုလူတွေကလေးစားကြမှာတွေ့ရလုံးရဲ့ရှေ့မှာကျုပ်တို့ရင်ကော့ပြီးနေခြင်းနဲ့အဖေရဲ့ကိုရင်မောင်ကဝေစာကိုကြည့်ရတက်ပြင်ချလိုက်ပြီးငါသားကိုချမ်းသာခြင်းဆိုတဲ့နတ်ဆိုကပူကတ်နေပါလားငါသားတော့ဒီနေ့ကစပြီးမအေးချမ်းတော့ဘူးစိတ်ဆင်းရဲကြတော့မယ်ချမ်းသာခြင်းဆိုတာလူလုံးယူလို့ရတဲ့ဟာမဟုတ်ဘူးကွဝေစာကဖခင်ကြီးမျှော်လင့်ချက်မဲ့တော့စကားကြောင့်စိတ်တဲ့ကြမိတော့လဲအကြကြကိုတိတိကျကျသိရှိလူတော့စိတ်တဲ့ကြောင့်ဖုံးကြောင်းလို့တာတကူတဲ့ထွက်ခက်လေတယ်ဖုံးကြောင်းနောက်၌ကပ္ပိယကြီးတဲအိမ်ကလေးရှိကပ္ပိယကြီးကဖုံးကြောင်းတို့ထူးထူးဆန်းဆန်းရောက်ရှိလာတော့ဝေစာကိုကြည့်၍တငါတဲ့ကလေးပါလားဖုံးကြောင်းကိုမရောက်စဘူးရောက်ထူလာပါလားထိုအခါဝေစာကအလှဒါနပြုခြင်းနဲ့ချမ်းသာခြင်းအကြောင်းကိုမေးမြန်းလိုကြောင်းပြောဆိုလိုက်တယ်ကပ္ပိယကြီးကဝေစာ၏စကားကြောင့်တဟဟရေမောကြီးဟာတသက်လုံးအာကုသိုလ်အလုပ်တွေလှုပ်လာတဲ့တငါတဲ့ကဆင်းရဲသွင်းကလွတ်မြောက်ခြင်းလို့ကုသိုလ်လိုခြင်းပြီလားအလှဒါနပြုတယ်ဆိုတာကောင်းမှုကုသိုလ်လုပ်တာပဲကွကောင်းမှုရဲ့အကျိုးကိုတော့ခံစားရတာပဲပေါ့ကုသိုလ်သုံးမျိုးဆိုတာရှိတယ်ကွကုသိုလ်သုံးမျိုးထဲမှာဒါနကုသိုလ်ကအနိမ့်ဆုံးဖြစ်ပေမဲ့ထိုက်တဲ့အကျိုးခံစားမှုကိုတော့ရတတ်ပါတယ်ကွာထိုကဲ့သို့အစရှိကရေလူတော့အကျိုးပန်းလူတော့အကျိုးစီမီးလူတော့အကျိုးစွမ်းလှခြင်းအကျိုးစသည့်အကျိုးတရားများကိုပြောပြလေတယ်ဝေစာကကပ္ပိယကြီးစကားကိုနားထောင်၍ကပ္ပိယကြီးပြောတာသိကြပါတယ်နော်ထိုကဲ့သို့မင်းမြန်းလေရာကပ္ပိယကြီးကမျက်နှာရှုပ်မဲ့သွားပြီးတငါတဲ့အဆုတ်ပြက်လေမင်းကငါကဘာလို့ညာရမှာလဲကွာငါပြောတဲ့အကျိုးတရားတွေဟာဖျားဟောတရားတော်တွေမှာအထင်ရှားပါတယ်
မင်းမယုံရင်ဆရာတော်ကြီးစီမှာတားလျှောက်ကြည့်ပါလားသူကဝီစာကကမန်းကတန်းလက်ကကြီးအမလီဆရာတော်ကြီးရှေ့ကတော့တားမလျှောက်ရဲပါဘူးကပြကြီးပဲဆက်ပြောပြပါသူကကပြကြီးကခေါင်းကိုညှက်၍အေးဒါဆိုရင်ငါပြောတာကိုယုံယုံကြည်ကြည်နဲ့နားထောင်အလှဒါနပြုလို့၍အကျိုးခံစားရတော့ဖရာဟောဇနီးဘက်တော်တို့များကိုနေဆောင်သည့်အထိပြောပြလေတယ်ဝိစာကဒါနပြုလုပ်ခြင်းအကျိုးကိုအလွန်စိတ်ဝင်စားသောကြောင့်စိတ်ဝင်စားနားထောင်လေတယ်ကပြကြီးကအမှောင်တုကြားရောက်လာတဲ့ဖြင့်တဲအိမ်ကလေးကိုမိထွန်းလိုက်ပြီးမင်းကိုတရားတွေဟောရတာအာပေါက်တော့မယ်တော်ပြီကွာနေဝင်သွားပြီနောက်နေ့မှပဲဆက်ဟောတော့မယ်ထိုကဲ့သို့ပြောကဝိစာကိုဖုန်ကြီးเจ้าမှနှင်ထုတ်လိုက်လေတယ်ဝိစာကကပြကြီးပြောပြတော့ဇနီးဘက်တော်များကိုအာယုံဝင်စား၍ဖုန်ကြီးเจ้าမှပြန်ကက်လေတယ်ဖုန်ကြီးเจ้าအပဝါတို့ရောက်တော့အခါအုတ်တိုင်းပေါ်တွင်ဂမီးထိုးထားသောအလှရှင်နာမည်ကိုဖတ်ရှုပြီးမျက်လုံးပြူသွားသည်ကျောင်းတကာကြီးဦးသိန်းကြီးနှင့်ကျောင်းအမကြီးဒေါ်တင်ရီလှူဒန်းတယ်ဆိုပါလားဒီကျောင်းကြီးကိုလှူဒန်းတယ်ဆိုတဲ့အလှရှင်လင်မယားရွာထဲကအရက်သမားကြီးဦးသိန်းကြီးနဲ့အကျော်တဲ့ဒေါ်တင်ရီဆိုတဲ့အဖွားကြီးပါတာတို့လောက်အလှဒါနပြုလို့တဲ့သူဘယ်ရှိပါမလဲတို့လင်မယားကရောဘာဖြစ်လို့ကုန်းကောက်ဆရာမရှိအောင်မွဲတေသွားရတာလဲတေချာအောင်အဖိုးကြီးဖွားကြီးလင်မယားအခုပဲသွားမိကြည့်ရမယ်ထို့နောက်တွင်မူဝေရှာကရွာထဲရှိအရက်သမားအဖိုးကြီးဦးသိန်းကြီးရှိရသို့ထွက်ခဲ့လေတယ်ဦးသိန်းကြီးတို့လင်မယား၏အကျော်ဆိုင်ကရွာဆို၌ရှိတယ်ဦးသိန်းကြီးဆိုသောအဖိုးကြီးကအသက်50ကျော်ပြီဖြစ်တော့လဲအရက်ကိုမရက်မနာတောက်ဆဲပင်ဖြစ်တယ်အဖွားကြီးမှမူအိုကြီးဦးမနှင့်ဦးသိန်းကြီးအရက်တောက်ရန်ရှာဖွေပေးနေရတယ်အဖိုးကြီးကအမြဲတမ်းအရက်မှုနေဖြစ်တရားလုံးနဲ့တယောက်ရန်ဖြစ်တတ်တယ်ထို့ပြင်အဖိုးကြီးကအရက်မှုသောအခါတွေးဆိုးလေးရှိသူဖြစ်တယ်ဝေစာကရွာဆိုရှိအကျော်ဆိုင်တို့ရောက်တော့အခါအကျော်စားတောက်နေသည့်လူတစ်ယောက်မှမရှိပဲအဖိုးကြီးလင်မယားကိုသာတွေ့ရတယ်ထို့ကြောင့်အဖိုးကြီးအနီးတို့သွားရေးထိုင်လိုက်ရာအရက်တောက်နေတော့အဖိုးကြီးကမျက်တောက်နေကြီးဖြစ်ကြည့်ဟဲ့ကောင်ငါအရက်တောက်နေတာမမြင်ဘူးလားဟုတ်ပဲဝင်သွားထိုင်ထိုကဲ့သို့မောင်းနှင်ထုတ်လေတယ်ဝေစာကအဖိုးကြီးကိုမျက်မှောင်ကျကြည့်ဒီမှာဘာကြီးကိုကြုံမသိတာတခုမေးပြစေဘာကြီးကကျုပ်တို့ရွာဦးเจ้าကိုစောက်ပြီးလှူဒန်းခဲ့တဲ့အလှရှင်ဟုတ်တယ်မဟုတ်လားထိုကဲ့သို့မေးမြန်းလိုက်ရာအရက်သမားအဖိုးကြီးသည်ဝေစာကိုဒေါသတကြီးကြည့်၍ဟဲ့ကောင်မင်းဘာလို့ငါရဲ့အတိတ်ကိုလာမေးရတာလဲကွာအတိတ်ကိုငါမေ့ထားတာဒီအကြောင်းတွေငါပြန်မကြားခြင်းဘူးမင်းထွက်သွားစမ်းထိုကဲ့သို့မောင်းနှင်ထုတ်လေတယ်ဝေစာကတပ်ပြင်ချ၍ရွာဦးเจ้าကိုလှူဒန်းခဲ့တာဘာကြီးတို့လင်မယားဟုတ်လားမဟုတ်လားပဲဖြေပေးစမ်းပါဒီကိစ္စကကျုပ်အတွက်တိတ်အရေးကြီးနေလို့ပါထိုကဲ့သို့ပြောလေတယ်သူကအဖိုးကြီးကဒေါသကိုပုံမူပောက်ကွဲလာပြီးအရက်ပလင်းကိုမြေပေါ်သို့ပောက်ခွဲလိုက်ကဟဲ့ကောင်ဖုံးရောကိစ္စကိုငါ့ကိုတာဝန်ပေးနေငါမကြားခြင်းဘူးငါရှိရမင်းထွက်သွားမလားမထွက်သွားဘူးလားအဖိုးကြီးကဝေစာကိုမောင်းနှင်ရမြတ်တော့ခါထင်းခုတ်တော်ဓမ္မကိုကောက်ကင်လိုက်ပြီးဟဲ့ကောင်မင်းမသွားဘူးလားသွားမလားငါဓာတ်နဲ့တက်ခုတ်မှာတော့ထိုခါမှပဲအကျော်ကျော်နေတော့အဖွားကြီးကသူတို့နှစ်ယောက်ကြားသို့တုံချီရောက်လာပြီးအဖိုးကြီးကိုမျက်မှောင်ကျကြည့်ကရှင်ကလည်းတော့ဒီမေးခွန်းလေးမေးတာဘာဖြစ်လို့ဒီလောက်တော့စိတ်ဆိုးနေရတာလဲရွာဦးကျောင်းကိုကျမတို့လှူရင်လှူတယ်ပေါ့အမှန်တမ်းပြောလိုက်ပေါ့သူကဲ့သို့ပြောလိုက်ရာဝီစာကရွာဦးကျောင်းအလှူရှင်မှာအဖိုးကြီးဖွားကြီးလင်များဖြစ်ကြောင်းပေါ်တင်သွားလေတယ်အဖိုးကြီးကဓမ္မကြီးကိုဆုပ်ကန်၍ဒေါ်လာတကြီးဖြစ်ဖုံးကြီးကျောင်းကိုလှူတဲ့ကိစ္စငါမကြားခြင်းဘူးငါတို့လင်များဆင်းရဲတဲ့ချိန်မှာလူတိုင်းကဖုံးကျောင်းလှူတဲ့အကြောင်းကိုပဲအကြောင်းရှာပြီးပြောနေကြတယ်ကျောင်းတကအကြောင်းမကြီးတဲ့သူတို့စကားတွေကဆင်းရဲနှမ်းပါတဲ့ငါတို့ကိုလှောင်ပြောင်နေတယ်လို့ပဲသူတို့ဟာမြေနေရလှန်ဆိုင်ချင်တဲ့လူတွေအရင်တုန်းကဆွေတီးဆောင်ခဲ့တာကိုငါပြန်မကြားခြင်းဘူးငါစိတ်နာတယ်ကွာနားလေတာငါတို့လှူခဲ့တဲ့ဖုံးကျောင်းကိုလည်းငါဘယ်တော့မှမသွားခြင်းဘူးဝေစာကအဖိုးကြီးဖွားကြီးလင်မယားကိုကြည့်၍စိတ်မကောင်းဖြစ်သွားမိဤမြအလှူဒါနရက်ရွယ်သောအဖိုးကြီးဖွားကြီးလင်မယားကအဘဲကြောင့်ချမ်းသာကြွယ်ဝခြင်းမရှိဘဲဆင်းရဲနှံပါနေသည်ကပ္ပယကြီးပြောတဲ့အတိုင်းဆိုအလှူဒါနကောင်းစွာပြုလုပ်လျင်ချမ်းသာကြွယ်ဝသောဘဝကိုမလွှဲအေကံရောက်ရှိမည်မဟုတ်ပါလားဝေစာကထိုမေးခွန်းကိုကပ္ပယကြီးနှင့်တွေ့ရင်မေးဖြစ်အောင်မေးမည်ဟုဆုံးဖြတ်လိုက်တယ်ဝေစာကအိမ်သို့ရောက်တော့အခါကပ္ပယကြီးထံသို့ထွက်ခဲ့ပြန်တယ်ကပ္ပယကြီးကဝေစာကိုမြင်တော့အခါလာဟိတန်ကတလေးမနေ့ကမပြီးဆုံးခဲ့တဲ့အလှူဒါနရဲ့အကျိုးဆက်ကိုဆက်ပြောမယ်ထိုကဲ့သို့အာသက်တရောပြောလေတယ်ထိုကဝေစာကလက်ကပြ၍အလှူဒါနရဲ့အကျိုးဆက်တွေခဏထားပါဦးဒီเจ้าကြီးရဲ့အလှူရှင်เจ้าတို့ကကြီးဟုတ်ဦးသိန်းကြီးဆိုတာဘာဖြစ်လို့ကုန်းကောက်စရာမရှိအောင်မွဲတေသွားရတာလဲနောက်ပြီးတော့ကြုတ်သိကျင်တာတခုရှိနေတယ်မကောင်းမှုဒုစရိုက်အလုပ်မျိုးကိုလုပ်နေတဲ့သူတွေကဘာဖြစ်လို့ချမ်းသာကြွယ်ဝနေတာလဲသူတို့မှာစိတ်ကောင်းစေတနာကောင်းတဲ့တစ်စက်မှမရှိဘူးသူတစ်ပါးကိုမတရားညှဉ်းပန်းနှိပ်စက်တတ်တယ်
ဒါပေမဲ့ဒီလူတွေကတော့ဒီဘဝမှာသူတစ်ပါးရဲ့အထက်ကနေရေပေါ်စီတွေဖြစ်နေကြတယ်စိတ်နှလုံးကောင်းမှုပြီးရိုးသားဖြောင့်မတ်သူတွေကြတော့ဆင်းရဲနွမ်းပါးနေကြတယ်အခက်အခဲတွေနဲ့ကြုံနေရတယ်အဲ့ဒါဘာကြောင့်လဲထိုကဲ့သို့မင်းမြန်းတွေကကပ္ပယကြီးကတဟားဟားရေမော၍ဟာဟာမင်းရဲ့မိကွန်းတွေကများလာကြီးလားတန်ခါတယ်လေးရဲ့မင်းဘာကြောင့်ဒီမိကွန်းတွေမင်းနေတယ်ဆိုတာငါရိတ်ဆာမိတယ်ငါရဲ့အဖြစ်တွေကြောင့်မင်းဘဝမှာပြောင်းလဲမှုတွေဖြစ်လိမ့်မယ်လို့ငါထင်တယ်ဒါကြောင့်ငါတက်သမျှမှတ်သမျှကြိုးစားပြီးဖြည့်ပေးပါမယ်ရွာထဲမှာအရက်မူပြီးဆင်းရဲတွေနဲ့နေတဲ့ဦးသိန်းကြီးဆိုတဲ့အဖိုးကြီးဟာငါတို့အကြောင်းကြီးရဲ့အလှရှင်အစ်စ်ပဲဟုတ်ပြီကပ္ပယကြီးပြောတော့ကုသိုလ်ကောင်းမှုရဲ့ကောင်းမှုလုပ်တဲ့သူကချမ်းသာကြွယ်ဝမယ်ဆိုဦးသိန်းကြီးဆိုတဲ့အဖိုးကြီးကဘာဖြစ်လို့ဆင်းရဲနေရတာလဲတကယ်ဆိုရင်သူတို့လင်မယားကဖုံးကြောင်းကြီးတစ်ကြောင်းလုံးတော့လှူဒန်းခဲ့တာပဲချမ်းသာရမှာပေါ့ကပ္ပယကြီးကတပ်ပြင်ချ၍မင်းပြောတာတသိပ်တစ်ပိုင်းတော့မှန်တယ်ကွတကယ်တော့လက်ရှိဘဝမှာရှိတဲ့အဖြစ်အပျက်တွေဟာအတိတ်ကံတစ်ခုတည်းပေါ်မှာမူတည်မနေဘူးကွပိဿုတ်ကံနဲ့လည်းဆက်နေတယ်အတိတ်ကလုပ်ခဲ့တဲ့ကံတွေကလက်ရှိဘဝနဲ့နောင်လာမယ့်ဘဝတွေမှာအကျိုးပေးတတ်တယ်အဲ့ဒါကိုဇာနကကံလို့ခေါ်တယ်အတိတ်ကကောင်းမှုကုသိုလ်တွေလုပ်ခဲ့တဲ့အတွက်ဦးသိန်းကြီးဟာအတိတ်ကံကောင်းပေမဲ့ပိဿုတ်ကံမကောင်းတဲ့အတွက်တထေးဘဝမှာရေရှည်မနေရပဲဆင်းဆင်းရဲရဲနဲ့ဘဝဇက်တွေမကောင်းခဲ့ဘူးဒါကြောင့်အတိတ်ကံဘလောက်ကောင်းကောင်းပိဿုတ်ကံမကောင်းရင်အတိတ်ကံနဲ့အကျိုးမပေးကောင်းဘူးထိုကဲ့သို့ပြောလျာဝေစာကကပ္ပယကြီးစကားကိုအလွန်စိတ်ဝင်စားသွားပြီဦးသိန်းကြီးတို့လင်မယားရဲ့အတိတ်ကံကောင်းပြီးပိဿုတ်ကံဘာဖြစ်လို့မကောင်းခဲ့တာလဲကပ္ပယကြီးကရေနေရန်တစ်ခွက်ကိုငှက်တော့လိုက်ပြီတန်ငါတယ်လေးကတော့ရှင်းနေတာကိုရှော့အောင်လုပ်တဲ့ကောင်လေးပဲပိဿုတ်ကံမကောင်းတာကလက်ရှိဘဝမှာမကောင်းတာလုပ်လို့ပေါ့ကွာအတိတ်ကကောင်းတာလုပ်ခဲ့လို့ကံကောင်းပေမဲ့လက်ရှိဘဝမှာမကောင်းတာလုပ်ရင်အတိတ်ကကောင်းနေတဲ့ကံဟာကြာရှည်မခံဘူးအတိတ်ကကောင်းနေတဲ့ကံကြာရှည်ခံကျင်တော့လက်ရှိဘဝမှာကောင်းတာကိုလုပ်ရတယ်ဦးသိန်းကြီးကမိဘတွေကချမ်းသာတော့လူပြိုဘဝတွေကအလွန်ဆိုးတယ်အရက်တော့ကြက်တိုက်ဖဲရိုက်ပြီးမိန်းမဆိုတဲ့လိုက်စားတယ်ဒီဖိုးကြီးဟာမိန်းမရကာစားပဲခဏညိတ်တယ်အဲတောင်ကြပြီး3လလောက်ကြာတော့ဆန်ဆက်အလုတ်သမားတယောက်ငှက်ဖျားမိပြီးတည်တော့မနုဆိုတဲ့မယားတယောက်ကြံခဲ့တယ်မနုကတင်ကောင်းကောင်းရင်ကောင်းကောင်းနဲ့နှိစုပေါက်လေးဆိုတော့ဦးသိန်းကြီးကအိမ်မှာခေါ်ပြီးကဲ့တင်ထားရကခြေတော်တင်ခဲ့တယ်မနုကိုခြေတော်တင်လာယူလာတော့ဒေါ်တင်ကြီးရဲ့ညီမမတ်တင်များဆိုတဲ့ခဲမချွတ်ချွတ်လေးတယောက်အိမ်ကိုရောက်လာပြန်တယ်မတ်တင်များကဖြူဖြူလက်လက်လေးကမြို့သူလေးမို့တရွာလုံးကကာလာသားတွေမျက်စိကျတာခံရတယ်ဒါပေမဲ့ရွာသားတွေကမျက်စိကျရုံပဲကြားတယ်ကွဖျားပွဲကျင်းပတဲ့နေ့မှာပဲမတ်တင်များလေးကဦးသိန်းကြီးရဲ့လက်ကိုကြာရောက်ရချတယ်ဦးသိန်းကြီးဟာမယားကြီးဖြစ်တဲ့ဒေါ်တင်ကြီးကိုလည်းမကြောက်ရတော့တောင်းကျမ်းရတဲ့တောင်းကျမ်းနေတာပေါ့ဦးသိန်းကြီးဟာရွာနီးချုပ်ဆက်ကမိန်းကလေးတွေကိုခြေတော်တင်ရတာဂျိုးဤလာလို့မြို့ပေါ်တက်ပြီးမိန်းမရှင်ပေါင်းစုံနဲ့ပျော်ပါတယ်ဦးသိန်းကြီးဟာသူ့သဘောကျတဲ့မိန်းမရှင်မိလုံးဆိုတဲ့တောက်တောက်ထော်တာမိန်းမကြီးကိုရွာကိုခေါ်လာပြီးစိတ်ရှိလက်ရှိပျော်ပါခဲ့တယ်ဒေါ်တင်ကြီးဟာယောက်ျားကိုမပြောဝန်းတော့အယုတ်တရုတ်လိုကြည့်နေရတယ်ထိုကဲ့သို့ပြောရင်ကပ္ပယကြီးကသူ၏စကားကိုခဏနားလေပြီးနောက်သူ၏စကားကိုဆက်ပြန်တယ်ဝေစာကမိမိမကြားဘူးတော့အကြောင်းအရာများဖြစ်သည်ဖြင့်စိတ်ဝင်စားစွာနားထောင်မိလေတယ်ကပ္ပယကြီးကဆက်၍ဦးသိန်းကြီးဟာဓနကုံအားကိုနဲ့အနီးနားရွာတွေမှာမရငယ်တွေကိုတယောက်ပြီးတယောက်ယူတယ်မယားကြီးဖြစ်တဲ့ဒေါ်တင်ကြီးဟာဆန်ဆက်လူယုံဖြစ်နေခိုင်းစေတဲ့မောင်ဝင်းဆိုတဲ့ကောင်နဲ့နောက်ပြီးလင်းပြန်တယ်မောင်ဝင်းကလည်းလူလေလူရှုပ်ကဒေါ်တင်ကြီးကယောက်ျားကဂယုမဆိုင်တော့အထီးကျန်ဖော်မဲ့နေတာကိုသူကသိတယ်အဲ့ဒါကြောင့်ဒေါ်တင်ကြီးရဲ့အာဏာချက်ကိုအတုံးချပြီးစီးစိမ်ဥစ္စာတွေရသလောက်ခြံယူတယ်မောင်ဝင်းဟာဒေါ်တင်ကြီးစီကအတွင်းပစ္စည်းတွေတော်တော်များများရတော့ရွာကထွက်ပြေးခဲ့တယ်ဦးသိန်းကြီးကတော့မရဘူးဂယုမဆိုင်ပဲတောင်းကျမ်းကျင်သူတို့တောင်းကျမ်းခဲ့တယ်ဦးသိန်းကြီးခြေတော်တင်ပြီးကိုလေးလက်ဝင်ရှိတဲ့အတွက်ရွာသူလေးတယောက်ဟာချောင်းတဲကိုခုန်ကြပြီးအဆုံးစီရင်ခဲ့တယ်နောက်ဆုံးတော့ယောက်ျားနဲ့မိန်းမအပြိုင်တောင်းကျမ်းရာကစီးစိမ်ဥစ္စာတွေတစ်ဖြည်းဖြည်းဆုံးခဲ့တယ်အဲ့ဒီခါမှာဦးသိန်းကြီးရဲ့မယားတွေကသူ့ကိုခွာထုတ်တော့တာပဲနောက်ဆုံးတော့ဦးသိန်းကြီးဟာမယားကြီးဒေါ်တင်ကြီးကိုပဲပြန်ပြီးတော့ပေါင်းရတော့တာပေါ့ဝေစာကကပ္ပယကြီးစကားကိုနားထောင်ပြီးဦးသိန်းကြီးကငယ်စဉ်ကအတော်စိုးစမ်းခဲ့တာပဲနော်ထိုကဲ့သို့မှတ်ချက်ချလေတယ်ကပ္ပယကြီးကခေါင်းကိုညှိ၍ဟုတ်တယ်ဦးသိန်းကြီးဟာအတိတ်ဘဝကကုသကံကောင်းမှုလုပ်ခဲ့တဲ့အတွက်ဒီဘဝမှာချမ်းသာကြွယ်ဝရတယ်ဒါပေမဲ့လက်ရှိဘဝမှာမကောင်းတဲ့လုပ်တွေကိုလုပ်တဲ့အတွက်အရင်ဘဝကချမ်းသာကြွယ်ဝမှုတွေရေရှည်မခံဘူးအဲ့ဒါကြောင့်အတိတ်ကကောင်းတဲ့ကံကိုတည်တံ့အောင်လုပ်ဖို့အတွက်လက်ရှိဘဝကံကိုကောင်းအောင်ကြိုးစားရမယ်
အတိတ်ကံမကောင်းခဲ့လို့လက်ရှိဘဝမှာဆင်းရဲကြက်တဲနေပေမဲ့ပြစ္ဆုတ်ကံကိုကောင်းအောင်ကြိုးစားရင်အတိတ်ကမကောင်းခဲ့တဲ့ကံတွေတဖြည်းဖြည်းပြေပြောက်ပြီးကောင်းကျိုးချမ်းသာဘဝကိုရရှိမှာပဲထိုကဲ့သို့ပြောလေရာဝိစာကကပ္ပယကြီးကိုစိတ်လှုပ်ရှားဟန်ဖြစ်ကြည့်ဟင်ဒါဆိုရင်အတိတ်ဘဝကမကောင်းလို့ဒီဘဝမှာဆင်းရဲပေမဲ့ပြစ္ဆုတ်ပံကောင်းအောင်ကြိုးစားရင်အတိတ်ဘဝကမကောင်းတဲ့ကံတွေအမြန်ပြန်ကောင်းလာနိုင်ပေါ့အမြန်ပြန်ကောင်းလာနိုင်တာပေါ့ထိုကဲ့သို့ပြောလေရာကပ္ပယကြီးကရည်နှွေးချမ်းတစ်ခက်ကိုငှက်၍တိတ်ဟုတ်တာပေါ့ကွာအတိတ်ကံမကောင်းလို့ဆင်းရဲဒုက္ခရောက်နေတဲ့သူတွေဟာပြစ္ဆုတ်ကံကောင်းအောင်လက်ရှိဘဝမှာကြိုးစားတဲ့တယ်ဒါမှအတိတ်ကမကောင်းတဲ့ကံတွေအမြဲဆုံးရော့ပါသွားမှာပေါ့အခုတော့ကွာတိတ်ကမကောင်းလို့ဆင်းရဲဒုက္ခရောက်နေရတဲ့လူတွေဟာလက်ရှိဘဝမှာလိန်မာဖို့မကြိုးစားပဲခိုးဆိုးလူရက်ချင်ကြတယ်လိန်ညာလှည့်ပြားချင်ကြတယ်အတိတ်ကမကောင်းရတဲ့တဲ့ပြစ္ဆုတ်ကံကလည်းညံ့တဲ့ထက်ညံ့လာတော့ဒုက္ခဆင်းရဲနဲ့ပို့ပြီးကြုံရတာပေါ့အတိတ်ကကံကိုဖွင့်ပြအောင်အကူအညီပေးတဲ့ကံကိုဥပထံကကံလို့ခေါ်တယ်အတိတ်ကကံကိုမဖွင့်ပြအောင်ပြည့်စည်အောင်ပြုလုပ်တဲ့ကံကိုဥပပိလကကံလို့ခေါ်တယ်ဒီဘဝကလုပ်ခဲ့တဲ့ကံတွေနဲ့အတိတ်ကကံတွေပေါင်းပြီးနောက်ဘဝမှာအကျိုးခံစားရတတ်တယ်ဟိုးရင်ဘဝတွေကပြုလုပ်ခဲ့တဲ့ကံတွေဟာအကျိုးမပေးသေးဘူးဆိုရင်နိဗ္ဗာန်မရောက်မီဘဝတစ်ခုခုမှာတော့ပြန်ပြီးအကျိုးပေးမှအမှန်ပဲထိုကဲ့သို့ရှင်းလင်းပြလေတယ်ဝိစာကကပ္ပယကြီးစကားများကိုစိတ်ဝင်စားနားထောင်၍ကပ္ပယကြီးပြောတာတွေကဖျားဟောအစစ်မှန်တွေလားထိုကဲ့သို့မေးမြန်းပြန်တယ်ကပ္ပယကြီးကခေါင်းညှိ၍ဖျားဟောအစစ်တွေပါကွာဒီစကားတွေအားလုံးမင်းကိုလောက်ကြံပြောတာတလုံးမှမရှိဘူးထိုကဝိစာကစိတ်ကတက်ကြွဟန်ဖြင့်ဒါဆိုရင်ကျုပ်တို့အတိတ်ကမကောင်းလို့ဆင်းရဲနေပေမဲ့ပြစ္ဆုတ်ကံကောင်းအောင်ကြိုးစားရင်တဖြည်းဖြည်းချမ်းသာလာနိုင်တာပေါ့ကပ္ပယကြီးကခေါင်းကိုညှက်၍အဟုတ်ပဲပေါ့ကွာတိတ်ကံမကောင်းပေမဲ့ပြစ္ဆုတ်ကံကောင်းအောင်ကြိုးစားရင်တဖြည်းဖြည်းကံကောင်းလာနိုင်တယ်အချိန်ကိုတော့စောင့်မှာပေါ့ကွာပြစ္ဆုတ်ကံကောင်းအောင်ဘယ်လိုလုပ်ရမလဲဆိုတာတော့မင်းသိမှာပေါ့ထိုကဲ့သို့ပြောလေရာဝိစာကခေါင်းညှက်၍ကျုပ်သိပါတယ်ဒီနေ့ကစပြီးပြစ္ဆုတ်ကံကောင်းအောင်ကျုပ်ကြိုးစားပြီးနေထိုင်တော့မယ်ဒါဆိုရင်ကျုပ်တို့တာဖာတဖြည်းဖြည်းပြေဝချမ်းသာလာမယ်ထိုကဲ့သို့ပြောလေရာကပ္ပယကြီးကတဟဟရေမော၍ပြစ္ဆုတ်ကံကောင်းမင်းဘယ်လိုမျိုးအလုပ်တွေလုပ်မှလဲထိုကဲ့သို့မြင်းမြန်းတရားထိုကဝိစာကအာတတ်တွေရောအမူအရာဖြင့်ကောင်းမှုကုသိုလ်လုပ်တွေအကုန်လုပ်မယ်ဗျာဥပုံတွေဆိုရင်ဘုန်းကြီးเจ้าမှာဥပုသ်ဆောက်မယ်တတ်လို့စားမယ်ဖျားရှိကိုမယ်ပတိစိတ်မယ်မေတ္တာပို့မယ်ကိုယ်မှာရှိသမျှငွေလေးနဲ့အလှူဒါနတွေကြိုးစားလုပ်မယ်ဘုန်းကြီးတွေဆွမ်းတောင်းမယ်ရောင်းကြောင်းကဒီကိုအမိုက်လဲမယ်ရည်စမ်းခြင်းလှူမယ်ထိုကဲ့သို့ပြောလေရာကပ္ပယကြီးကသဘောကျဟန်ဖြင့်ရေမော၍ကုသိုလ်တွေအတော်ရအောင်မကောင်းပဲမင်းလောက်တာနဲ့ကပ္ပယဖြစ်တဲ့ငါတော့လှုပ်เสียမရှိပဲဖြစ်သွားအောင်ကုသိုလ်ကောင်းမှုတွေမလုပ်မီမှာလာမဲ့ဥပုံတွေဘုန်းကြီးเจ้าကိုတစ်ခေါက်လောက်ရအောင်လာကြည့်ပါဦးထိုကဲ့သို့ဖိတ်ခေါ်လိုက်ရာဝိစာကစိတ်ရတက်ကြွဟန်ဖြင့်ကပ္ပယကြီးမခေါ်လဲလာမဲ့ဥပုံတွေမှာဘုန်းကြီးเจ้าမှာဥပုသ်ဆောက်ဖို့ကျုပ်ဆုံးဖြတ်ထားပြီးပြီထိုကဲ့သို့ပြောလိုက်လေရာကပ္ပယကြီးကသဘောကျဟန်ဖြင့်တဟဟရေမောလိုက်လေတော့တယ်မိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့စာရေးဆရာမင်းမြတ်သူရရေးသားထားတဲ့နဝရကိုးသွဲဆိုတဲ့စိတ်ဝင်စားဖွယ်ဝိတ္ထုလေးရဲ့အပိုင်း1ပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခေါက်မှာလည်းအပိုင်း2ကိုတင်ဆက်ပေးမှာမို့အပိုင်း2ကိုလည်းဆက်လက်အားပေးကြပါအောင်ခင်ဗျာမိတ်ဆွေများအားလုံးအဆအအရာရာအရင်ထက်အဆင်ပြေကြပါစေခင်ဗျာ